أهلا بك تاني، سامتين يا عمي. تاني مزاني كيما تياي بانشي بيتي تياي شينا نموتا تاتاو تيليو سبيدو شيكو بوزو كوم يوم مانشيو رو جاوازو. نمو دادا بغواتو أرهاتو نمو نمو دادا نمو دادا بغواتو أرهاتو نمو نمو دادا نمو دادا بغواتو أرهاتو نمو نمو دادا. Inandu inadanya no mengalaba dini ngadaw na sa tabunin ko na ba ni sa net shiye pero matina seba ponya kriya wotu seba ma taba pang pite dila ono dila ma dila shauna apasana uyawesa sauna bono yano dambu tayi လောက်ပေးရမယ့်အရာတွေရှိတယ်၊လိုက်နာမယ့်အရာတွေရှိတယ်ပေါ့နော်။အခုဦးဇင်းတို့ပိန်တိန်မှာဆိုရင်အရှိဘက်ကမိဘနဲ့တူတဲ့အရှိရန်ပြီးသွားပြောမှာပေါ့နော်။ဒါပေမဲ့အရှိကလုံလုံနဲ့အိမ်ကအကာအကွယ်ပြည့်စုံတယ်ပြောလို့မရသေးဘူးပေါ့နော်။ဦးဇင်းတို့အိမ်ကိုဦးဇင်းတို့ကြည့်လိုက်တဲ့ကမ္ဘာတစ်ခုလိုပဲကြည့်ကြည့်ပေါ့နော်။အပေါ်ရဲ့အောက်ရဲ့ဘေးလေးပဲရဲ့လုံနေမယ်ဆိုရင်အထက်မှနေရတာလုံခြုံမှုလည်းရှိတယ်ပြီးတော့လေလွတ်လဲလွတ်လပ်တယ်တခုခုများပေါ်တော့ဒီနိုင်ရတခုခုကဘာဖြစ်တခုဖြစ်နေပဲဆိုပါဆိုပြဘယ်ဘက်ကမဖြစ်ပေါ့ခုခုကိုကြောင်ကျွမှုမရှိဘူးဘာဖြစ်လို့လုံချုံဒီတိုင်းပဲနိုင်ရတွေကကောင်းပြီမလို့ပေါ်မလုံလဲပဲနေရတာစပြေတတိမကောက်အောက်ကမလုံတဲ့အစဉ်အပြေပြန်ဖို့ဗျာအဲ့ဒါကြောင့်လေကဘာကြီးမှနေတဲ့လူတိုင်းဟာကိုယ်ပဲမှရှိတဲ့တောင်းဝန်ကိုယ့်ကိုကြည်ပြီးကြည်ပုံခက်မယ်ဆိုရင်ပေါ့နော်အတော်လေးကိုအေးချမ်းပါပဲအတော်လေးကိုငြိမ်ချမ်းပါပဲဒါပေမဲ့လည်းပဲဒီတဲ့တိုင်းပဲကိုတွေ့နေကိုဒီတဲ့ထင်ပြီးနေရင်နေနဲ့လုံရင်လုံနဲ့လွယ်မှမသိလွယ်ကုန်တာလူစရိုင်းမှမသိသူစရိုင်းမှမသိလုံပြီးတာအာဟုတို့မှမသိကိုတို့မှမသိရှင်းမိတာတွေကဘဝကိုလေ့ကျင့်သွားစေတတ်တယ်ပေါ့နော်။ဒါကြောင့်မို့လောကမှာပြပွင့်ထုံးပေါ်ပေါက်လာပြီးတဲ့အချိန်ကစပြီးတော့သူရဲ့လီလန်လေးတွေပြောတာကိုပေါ်လိုက်နာပြီးရှင်းတော့မယ်ဆိုရင်အစင်ပြည်လာကြည့်ပါမယ်။အခုတောင်ပဲချမ်းရောက်လာပြီပေါ့နော်။သင်္ကာရသရောသားအရှိကိုတောင်ကိုအနောက်ကိုအမြောက်ကိုအထက်ကိုအောက်ကိုရှိခိုးနေတဲ့အချိန်မှာဘုရားကအရိယာတွေဟာအရိယာရဲ့ရှိခိုးခြင်းနဲ့ရှိခိုးပြီးဆိုရင်လုံပြီးတော့ခြုံတဲ့နေရာမို့လို့ကာပြီးတော့ကွယ်ပြီးတဲ့နေရာမို့လို့ရှိခိုးတာတန်ဖိုးထားတာလို့ပြောတာပေါ့နော်အခုကတော့တောင်ဖက်ရဲ့အရှိပြီးရင်တော့လာမကတောင်ဖက်လာမပေါ့နော်တောင်ဖက်ရကတော့အဓိကဆရာကိုညွှန်ပြတယ်ဘာဖြစ်လို့တောင်ဖက်ရကိုရှိခိုးတာလဲပေါ့နော်တောင်ရက်တောင်ရက်ဘာဖြစ်လို့ရှိခိုးတာဆိုရင်ဆရာဖြစ်နေတောင်ဘောက်ကြတော့ဒီကယူတာဆရာဆရာဒီတပည့်နဲ့ကင်းလို့မရပါဘူးနိုင်ရတခုလို့ပြောပေမဲ့အတွင်းနဲ့အပြင်ရှိပါတယ်အပြင်ကကာကွယ်ပေးတဲ့အတွင်းကလုံတာပဲအတွင်းမှာလည်းပဲစီစဉ်နေကြတကြပေါ့နော်စီစဉ်နေကြကြနဲ့တိဆောက်ထားခဲ့မယ်ဆိုရင်အပြင်ကကာကွယ်ပေးရတာပိုပိုကောင်းမှုတာပေါ့ရှိမျက်နှာစာမှာမိဘနဲ့ကမိတွေ့သွားတယ်လို့ပေါ့နော်တောင်ဘက်မှာလည်းပဲဆရာနဲ့
tebe twebi tware hobi pramason lo tebe ko pyo ji ara bo tebe lo pyo lai bi so yin klei le we twa ma mye le no uzin lo poma nai ma ni lo wa chaung le tet de ho naw song daw bian ko ya twa da bo no ko ya bi so yin poma pyu ma tet sia le mi shi daw u bian pi lo lou sia le tet mi shi u bian ma bo no poin ni ma ဒီဘုန်းကြီးတွေဘောရပြီးရင်မလိုရမယ်ဆိုတဲ့တမကျက်ရှိကိုမရှိဘူးပရိယပฏิပတ်ဆိုတော့ဗုဒ္ဓကပြောထားတာရှိတာပေါ့နော်တမတရားလည်းမကျင့်ချင်းပြီးတော့စာပြမယ့်နေရာလည်းမရှိအဲဒါဆိုရင်လေကိုယ်မှာအလုံးရှိတော့ဘူးအာကိုယ့်ကိုယ်ကိုဆရာလို့အမြဲတမ်းထင်နေတော့သင်ယူစရာမလိုတော့ဘူးထင်တာကိုမဟုတ်ဘူးဗျာသူတို့ကြောင့်တွားတဲ့အချိန်မှာဆရာပြောတယ်You are always lifelong learners. ဟုတ်တယ်ဗျာတသက်လုံးလေ့လာနေရတာပဲလေ့လာလို့ကုန်ဆုံးလို့ဆိုတာမရှိဘူးဗျာအရတမဲအရတပိုရာပြီးသွားမှာပဲဘဝရပ်သွားရင်တော့လေ့လာစရာကုန်သွားတာပေါ့နော်အခုစဉ်စဉ်းစားကြည့်ခက်ခက်လည်းမြန်လိုက်တာဆက်စုနှစ်တစုတွင်းမှာပြောင်းလဲသွားတဲ့အရာတွေကလိုင်းလို့မမှီတော့အောင်ကိုပြန်ဆန်လုံးနဲ့ပြောရမှာပေါ့အခုဗမာနိုင်ငံမှာဆိုရင်စလို့ကဆရာတို့ကိုကိုထင်ခဲ့တာပေါ့နော်ဒါတပည့်ကကိုအသိဉာဏ်ပြောပါပါနောက်ထပ်ပညာသွားသင်တဲ့အခါမှာဆိုရင်ဒီ subject ကိုမသိဘူးမသိတော့ဘာဖြစ်လဲကိုတပည့်ပြန်ပြန်သွားတယ်ဒါဆိုရင်တပည့်ကတပည့်လို့နေဖို့လို့ဟိုလိုအပ်တယ်တပည့်လို့နေဖို့လို့ပြောတဲ့အခါမှာဦးဇင်းတို့ဘုံကြီးပညာနဲ့မှုပုံစံမျိုးတော့မဟုတ်ပေါ့နော်အခုခေတ်ဦးဇင်းလေးတွေကိုရင်လေးတွေသိကံကောင်းတယ်ပြောရမှာပေါ့စာသင်တဲ့အခါမှာတော့ခုံလေးနဲ့နေရတယ်ဦးဇင်းတို့အဲ့လိုမရဘူးပေါ်ပြီးတော့သင်ရတာမောမကြည့်အောင်အမလေးလူတွေကလေသူတို့ကိုသူတို့ခက်ခဲလာပြီးမလေးအာနာအောင်မှနေခဲ့တာသိပင်ပန်းတယ်ထင်တာအာဦးဇင်းတို့မောဆိုတာမောမကြည့်အောင်မေးဖို့မေးရအောင်ရှင်းတာကိုနားလည်အောင်လုပ်ရအောင်ကြိုးစားဒါအမေးပဲအဲ့လိုနေခဲ့ရတာကိုအခုကျတော့တော်တော်လေးစဉ်းပြီးတော့ပြောမှာပေါ့နော်အကလက်တိုင်းနဲ့ပါနဲ့ညာနဲ့တင်ရတာကိုအဆင်းနဲ့မြင်လာတယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ပါတပည့်ဟာတပည့်ပါပဲဆရာတယောက်ကအပြင်ကရောက်လာမဲ့အန်ဒရယ်ကိုကာကွယ်ပေးတဲ့နေရာမှာလုံအောင်ချုံအောင်လုပ်ပေးထားတဲ့ဆိုရင်နောက်မှာရှိနေတယ်အတွင်းမှာရှိနေတယ်တပည့်တွေကလည်းပဲတာဝန်ကြီးပုံစံနဲ့ကောက်ပဲပြေဖို့လိုအပ်တယ်။ဒါမှတောင်ရက်ကလုံပြီးတော့ခြုံတာဖြစ်တဲ့အတွက်ရှိပြီးတော့ခိုးလို့ရတယ်။ဟုတ်ပြီအဲ့ဒါတောင်ရက်ဥစဉ်ပရမဆုံးတပည့်ကိုကြီးရတာပေါ့နော်။တပည့်ချင်မို့ဒီပိသားပဲ။ဒါတော်တော်လေးကိုရင်နှီးတဲ့ဓာရီဓာရီကငွေစင်ကာလကလေးကလူမိုက်ကိုပဲရှောင်းသွေးလဲလို့ဓာရီကြက်ခဲ့တာကိုအဲ့ဆိုရင်တပည့်ကျောင်းကညာထကြွာညညာထကြွာညညောမယ်ကြိုးစားမယ်တပည့်လိုဖြစ်ပြီဆိုရင်ပြန်ဖို့မဟုတ်ဘူးညော့ဖို့ထိမွာခေါ်တာပေါ့နော်လူငယ်တွေကဘဝကိုလူကြတဲ့မှာစတင်ပြီးကိုကိုမိတ်ဆက်ပြီးဆိုရင်ပေါ့နော်ဒါမိတ်ဆက်တာပါပဲအကြောင်းသားဖြစ်နေဆိုရင်လေသူများတွေနဲ့ကိုကအိမ်မှာနေရင်ကိုရက်ခွက်ကလူလဲရင်းနေတာကိုကြောင်းတက်ပြီးဆိုရင်အဲ့လိုမဟုတ်တော့ဘူးရက်ခွက်လည်းမတူဘူးမျိုးလည်းမတူဘူးနိုင်ငံလည်းမတူဘူးလူမျိုးလည်းမတူဘူးအဲ့လိုမတူခွက်ပြန်ချမ်းသာတဲ့ပုံစံတွေပေါင်းစည်းတဲ့အခါမှာညှို့ဖို့လိုတယ်ဒါကြောင့်မို့ဘုရားလက်ထက်မှာမဟုတ်ဘူးနော်လက်ထဲပေါင်းများစွာကလေးကသူသုံးတာတက္ကသိုလ်ပြည်သူသုံးနေရှိတယ်။ဘာဖြစ်လို့တက္ကသိုလ်နိုင်ငံတစ်ခုနဲ့ရှိတာမဟုတ်ဘူးเนาะ။အခုခေတ်စကားနဲ့ပြောမယ်ဆိုတော့တင်စားရှိတာပေါ့เนาะ။ Oxford လိုနေရာမျိုးပေါ့။မြို့ကြီးပဲလေတကယ။ဒါပေမဲ့အဲ့ဒီနေရာသွားပြီးဆိုရင်အာရသွားတာတော့မဟုတ်ဘူး။ပညာသွားသင်ယူတာ။ဘာဖြစ်လို့ပညာသွားသင်ယူတာလဲ။မလို့တဲ့ချက်လို့ဆိုရင်နားလည်ပို့လို့တယ်။သင်တဲ့စာတစ်ခုတည်းကိုပဲပေါ်သွားယူတာမဖြစ်စေရဘူးသင်တဲ့စာတခုတည်းဆိုရင်လို့ဖတ်တောင်းလုပ်ပြီးတော့ကိုယ့်ကိုကျက်လို့ရတာပဲပေါ့စာကိုမှတ်ဖို့တိတ်တန့်သွားတာမဟုတ်ဘူး
နေရာဒေသမိဘအတွေ့အကြုံမတူတဲ့ပုံစံတွေစူးစိနေတဲ့နေရာမှာညီညွတ်အောင်သို့မဟုတ်တယောက်နဲ့တယောက် peer respect လေးစားတောင်လုပ်နေတယ်ဒါ teamwork တစ်မျိုးပဲဒါသင်ယူရတာဒါမျိုးစုံတော့သင်ယူတဲ့အခါမှာလည်းပဲဆရာတွေကလည်းပြောကိုလိုတို့တာပေါ့နော်အာမင်းတို့ကစာဝင်တော့ရအောင်လို့စာဖွဲ့ရအောင်လို့ကြိုးစားကြစူးစိကြအဲ့ဆိုရင်လူတွေက separate ဖြစ်သွားတတ်တယ်သူတော်သူပဲလုပ်တယ်ကိုတော်ကိုပဲလုပ်တယ်တကယ်ကအားလုံးတော်နေမှာပြမှာပါရှင်များရေတပည့်အလုံးတော်ပါမလားဆိုမှန်ပါတယ်အတိတ်ကကံနဲ့လဲဆိုင်တာပေါ့နော်သူကညံလဲกว่าတာကိုဒါပေမဲ့ညီညွတ်ဖို့ဟာညံလို့လေစီကံလိုက်တာပေါ့လေးစားတာကိုပဲလိုတာလေဒါပေမဲ့ဦးဇင်းတို့ဘုံမနိုင်ရမှာမကြည့်ပြောလိုက်ပြစင်ဦးဇင်းတို့သင်တဲ့ခါမှာပေါ့နော်ပြောပြီးသားအကျိုးပြပြီးတော့သင်တဲ့သင်ခန်းစာပေါ့အပြည့်ပြပြီးတော့သင်တဲ့သင်ခန်းစာတစ်ခုဖြစ်နေတယ်အကျိုးပြတဲ့ဆိုတာကအလိခေါ်တာပေါ့နော်လူမလိုက်လေလူထက်တန်းစားတွေကိုစတဲ့သင်တဲ့ခါမှာအာဒီလိုမျိုးနေထိုင်ပြောဆိုတဲ့အတွက်ရလာမဲ့ကျိုးကတော့အော်စရာမျိုးသူကယဉ်ကျေးပြီးသားမလို့ကျွန်တော်ရမဲ့ကျိုးပြောရတာဒီပြည့်စုံမှုမရှိတဲ့ပုံကိုကြတော့ရမဲ့ကျိုးပြောလို့မရဘူးဒီလိုမျိုးကနေထိုင်တော့ဗျာညံအောင်ပါသေးတယ်အာဒါမျိုးကိုကျွန်တော်ပြောရတာကိုအခုလည်းဒီတိုင်းပါပဲဦးဇင်းတို့ညညာထားကြမှာသူကတခုတည်းဆိုပေမဲ့ပေါ့နော်ညညွတ်တာနဲ့ကြိုးစားတာတူမမတူတာကြိုးစားတာက individual တယောက်စီလေညညွတ်တာတယောက်စီမဟုတ်ဘူးဒါ society ဒါကြောင့်ဗမာပြည်ကလေဒီအသိအပွင့်နဲ့နေတတ်ဖို့ဗမာအသိအပွင့်လုပ်ပြီးဆိုရင်ကြိုးတဲ့တစ်ခုခွက်ချတယ်ဆိုတဲ့အတိုင်းပေါ့နော်လေးယောက်ဆိုရင်၅ခွက်ဆိုတာပြောဘရောမှမတည့်ဘူးအဟိုးစီတပည့်အနေနဲ့နေခဲ့တဲ့အထင်ကလေးကနေပြီးတော့ညီညီညော့ညော့ဘလို့ပြောဆိုဆက်ဆက်နေထိုင်လဲဆိုတာသိယူတာမရှိဘူး။အရင်ကလည်းဥစဉ်တို့လည်းဒီတိုင်းပဲဒါအမှန်တိုင်းပြောတာ။ဥစဉ်တို့ကဒီကြောက်လန့်ပြီးတော့သာအောက်မှာနေခဲ့ရတာတွေးခေါ်မှန်ပြီးနေခဲ့တာမဟုတ်တဲ့တွေ့ဆရာနဲ့ဝေးတဲ့အချိန်မှာဆိုရင်လွတ်ပြီးကျွတ်ပြီးဆိုပြီးတော့နေခြင်းနဲ့စိတ်ဥစဉ်မှာရှိတာကိုဒါပေမဲ့ဘလို့ပဲဆရာနဲ့လွတ်လွတ်ကျွတ်ကျွတ်ညီညွတ်မှုဆိုတာကလူတွေနဲ့ပေါင်းတဲ့အခါမှာရှိကိုရှိရမှာဒီအခုဗမာနိုင်ငံမှာကြည့်တိုင်းနဲ့ပြည်နယ်14ခုရှိတယ်ဒါရိုးရိုးရှင်းလေးပဲကြည့်ပေါ့နော်တိုင်းမှန်တယ်များဗမာလူမျိုးတွေနေတယ်ပေါ့နော်ဒါအကျဉ်းစားပြောတာပါပြည်နယ်ဆိုရင်တိုင်းသားတွေနေတယ်ဒါအိမ်တွေနဲ့ကြည့်မယ်ဆိုရင်ညီညွတ်မှရမှာပေါ့မညီညွတ်ဘာဖြစ်မှာစင်စားပါကြည့်နှစ်ယောက်ချင်းတယောက်မညီညွတ်သုံးယောက်ချင်းသုံးယောက်မညီညွတ်ဆိုအလုပ်တားပြတဲ့ကြိုက်တဲ့လောက်ကြိုးစားဆုံးရှုံးမှုဥတည်နေတာအဲ့ဒီလူအလုံးကလူငယ်ဘဝနေတော့တက်လာကြတယ်တပည့်ဘဝနေတော့ကြည်ပြင်းလာကြတယ်တပည့်မပီသားခက်ပေါ့တနည်းပြောမယ်ဆိုရင် peer respect ပေါ့နော်တယောက်နဲ့တယောက်လေးစားတတ်တဲ့စိတ်ကိုမမွေးခက်ဖို့အယောင်ကာလာဆိုတာကကံပေးလို့လည်းဖြစ်ဖြစ်မယ်ကိုလို့อยู่လည်းဖြစ်ရင်ဖြစ်မယ်ကိစ္စမရှိဘူးကိုတောင်ဝါညညဖို့ဗမာတွေမှာညညဖို့တိတ်အားနေတယ်ဘာဖြစ်လို့လဲစာတော်အောင်သာတို့ကြိုးစားခဲ့တယ်အရေးကြီးတဲ့အရာမှာညညအောင်ဘဒုံကမှမကြိုးစားခဲ့ဘူးအဲ့ဒါကြောင့်အတွင်းနိုင်ငံကလိုက်စားနေတာဖြစ်တဲ့အတွက်အပြင်ကတက်တလောက်ကပဲထိတာနဲ့ပြတ်သွားတယ်ထိတာနဲ့ကျိုးသွားတယ်ထိတာနဲ့ပဲသွားတာမျိုးကြောင်ပါလေ။အဲဆိုရင်ထိလွယ်ရှာလွယ်ဆိုတော့စဉ်းစားကြည့်ပစ္စည်းလွယ်တာပေါ့။ဒါကြောင့်မို့ညီညွတ်ရမယ်။ညီညွတ်နဲ့မရဘူး။ထားကြွားစူးစမ်းရမယ်။မပြင်းပါနဲ့။ဟုတ်တော့ဟုတ်တာ။ဒါပေမဲ့စကားနေတာဥစ္စာတော့မပြင်းပါနဲ့ပြောတာ။အဲ့ဒီပြင်းတယ်အရာရာဘယ်ကလာမှန်းမသိဘူးနဲ့ဥစ္စာတော့ရှိနေတာ။ဒါကဥစ္စာတော့စာပေမှာသိတာဟိုးဗျ ठी နာမိတာဟုတ်တယ်အကုသိုလ်တွေအဲ့အကုသိုလ်အကောင်းချုပ်မပေးဘူးအပေကြားစေတာပဲအကုသိုလ်မထင်နဲ့နော်ထီနာမိတာပဲမပေးမပို့ဘူးထုံးစံမရှိဘူးထီနာမိတာသာပဲပို့မစက်ရေးသားမရှိတဲ့လူအကောင်းလုံးအပေစင်ကုန်နေပဲဒါကရေးသားစကားနဲ့ပြောတာဒါတိမကဘူးလောကမှာပြင်းတဲ့လူတွေမေးအမြဲတမ်းအတစ်ဖြစ်မနေဘူးတစ်ခါကျရင်ပြင်းတဲ့စိတ်ပေါ်တာပဲအပင်ချကုန်ရောပေါ့
ဒါပေမဲ့ဘာဖြစ်လဲဆိုတော့အပယ်မကြပါနဲ့တုပ်သွားတယ်နှေးသွားတယ်တနိုင်တွင်းမှာရောက်မဲ့ခီးဆိုရင်တနိုင်ခွဲလောက်ကြာမှရောက်တာမျိုးဖြစ်သွားတယ်အခုလို့ခုပြီးမဲ့ကိစ္စကတော်တော်လေးကြာမှပြီးမဲ့အလုပ်ဖြစ်သွားတယ်အဲ့ဒါကိုကနောက်ထပ်အလုပ်တစ်ခုလုပ်လို့မရအောင်တားဆီးတယ်လို့ဖြစ်တဲ့အတွက်ဒါအာကိုအကျုပ်ပျက်စီးတာဒါကြောင့်မပြင်းရဘူးဒါဥစဉ်တို့လည်းပဲပြင်းခဲ့ပါတယ်ဒါငင်းစရာကိုမရှိဘူးတခါကျရင်စာရပြီးဆိုပြင်းနိုင်မျိုးလည်းရှိတယ်စာများသေးပေမဲ့လည်းပဲစာတင့်ခြင်းစိပျောက်လို့ပြင်းနိုင်လည်းရှိတယ်ပြီးတော့သူများနဲ့လုပ်ပြီးဆိုရင်တွက်ကတ်တာလည်းရှိတယ်ညီညွတ်တဲ့ပုံစံတွေကတွက်ကတ်လို့မရဘူးစူးစမ်းပြီးတော့ဝိုင်းလောက်လာတာအခုကြည့်လိုက်သူလုံးနေအဲသူလုံးနေတာကငါလုံးစရာမလိုအဲဒါတွေကြောင့်သားသမီးတော့လည်းသားသမီးမပြီးသားခဲ့တပည့်ဖြစ်တဲ့ခါမှလည်းတပည့်မပြီးသားခဲ့ဘူးဆိုရင်အဲ့ဒီသားသမီးအဲ့ဒီတပည့်တွေဆရာဖြစ်လာတဲ့ခါမှလည်းဆရာပြီးသားမှာမဟုတ်မိဘဖြစ်လာတဲ့ခါမှလည်းမိဘပြီးသားမှာမဟုတ်ဘူး။ဒါကြောင့်ဥစဉ်တော်ကလေလောကဓမ္မကြီးကြီးလောကီလောကုတ်ကြီးကြီးဟာခွက်တွေအများကြီးမှာအများကြီးပဲ။အဲ့ဒါဟာခွက်တွေများတော့လိုက်ဖာနေရတာနဲ့တင်မယ်အလောကပြတ်သွားတာ။ကိုယ်နေရာကိုဖာထားမယ်ဆိုရင်ဘယ်သူမှဖားစရာမလိုတော့ဘူးလေအဲ့ဆိုရင်ပါလေသူတောင်သူကြည်ရတာပေါ့အဲကြောင့်မို့ထကြွစူးစမ်းကြပါတပည့်ဟာသင်ယူရတဲ့အချိန်တွေရောက်တဲ့အချိန်မှာသင်ယူစရာရှိတာကိုသင်ယူပါဘာဖြစ်လို့လဲတနည်းကျရင်အသုံးချပါအသုံးချဖို့တည်းပညာသင်တာလေကျောင်းကိုလည်းပညာသင်တာမှမဟုတ်တာအဲ့ဒါကြောင့်ဥစဉ်တော့သင်တဲ့အချိန်မှာတည်းကပေါ့နော်ဒါဆရာဘက်ကိုပြန်လှည့်မယ်ဆိုရင်တော့ presentation ကောင်းဖို့လိုတာပေါ့နော်အခုကတော့တပည့်မှာပဲရှိသေးတာကိုအဲ့တော့တပည့်ပြီးသားဖို့တွင်ညီညွတ်ပါကြိုးစားပါဟုတ်ပြီအဲ့ဒါဆိုရင်ဒါက lucky ဘက်ကကြည့်တာပေါ့နော်အခုဥစဉ်လက်ရှိဥစဉ်သင်နေတာပေါ့နော်အခုသင်တဲ့တက်နေပုံဥစဉ်တပည့်လိုမမြင်ပါဘူးသူလည်းမယူစားပါဘူးဒါပေမဲ့တပည့်နေရာမှာခဏထားကြည့်လိုက်ညီညွတ်ကြပါရဲ့လားကြိုးစားအားထုတ်ဖို့ရှင်းကြပါရဲ့လားမေးရင်ဘလို့ respond လုပ်လဲမသိဘူးအိမ်မှာရှိတဲ့မိသားစုတွေအခုအပြီးတော့မှတက်ပြီးတဲ့အချိန်ကစပြီးတော့ညီညွတ်မှုတွေရလာကြပြီလားဒါတွေမကဘူးအခုကိုယ်တော်အကုသို့ကိုသိသွားပြီအကုသို့ရှောင်ဖို့လည်းကြိုးစားရတယ်နော်ကိုယ်တော်ကိုရှောင်ဖို့လည်းကြိုးစားရတယ်နေထိုင်တဲ့အကုသို့မကင်းသလိုနေထိုင်တဲ့ကုသို့ကမဖြစ်ဘူးဝရိယကျိုးကိုကျူစားမှာအကုသို့လဲရှင်မြတ်ရေဒီနေ့နေနေအကုသို့ဖြစ်ပါဝရိယမပါနဲ့အကုသို့ဖြစ်ကုန်မဖြစ်ဘူးဥစဉ်စစ်တမန်တင်သေးလိမ့်မယ်ဝရိယမရှိတဲ့စိတ်ဟာ16ခုပဲရှိတယ်စိတ်က84ခုရှိတာကိုပိဉ္စဒွါရဝေဇံမျက်စိနာ၎င်းရှာကိုဖွင့်ပြီးတဲ့စိတ်မျိုးစားဝရိယမရှိဘူးပြီးတော့ဒွေပင်စာဝိညာဉ်တစ်ဆယ်မျက်စိနာ၎င်းရှာကိုဝရိယမရှိဘူးညောင်းရင်ပိတ်သွားမယ်ပြီးတော့ညောင်းပြင်ပွင့်လာမယ်နားလိုက်တဲ့ဥစ္စာဖွင့်ထားတာမဟုတ်ဘူးအသံလာလို့ကြားတာဝရိယဆိုင်နေလို့ကြားတာမဟုတ်ဘူးပြီးတော့တံပိတ်ဆိုင်တွေတံဒီနာတော့ကိုစုစုပေါင်း16ခုအဲ့ဒီ16ခုကလွှဲရင်အကုန်လုံးကဝရိယရှိမှဖြစ်တာတော့ဆရာရှင်မဒီတော့အကုသို့ဖြစ်အောင်ဒီတော့ကြိုးစားနေတာမဟုတ်ဘူးကိုတွေးတယ်ကိုထင်တာကိုအာကုသို့ပြောင်းတွေးနေတာကိုကကြိုးစားတာပါပဲရှင်ပြရေဒီအာကုသို့ဖြစ်ကံမတွေးပါဘူးအဲဆိုရင်ဝေးလိုက်မမေ့ဘူးအဲဒီအာကုသို့ဖြစ်အောင်ပဲအဲဒီအာကိုအဲဒီအာယုံမှာထပ်ထပ်တွေးတွေးတွေးနေတာကိုကဝေရီယာပေါ့ဒါကြောင့်ဘုကကြိုးစားပါဆိုတာချားရှုံးဖို့အတွက်ကြိုးစားခိုင်းတာမဟုတ်ဘူးအောင်မြင်ဖို့အတွက်ကြိုးစားခိုင်းတာဟုတ်ပြီဒါဆိုရင်အိမ်မှာရှိတဲ့လူတွေညီညွတ်ကြပါရဲ့လားပြီးတော့အာကိုတော့မဖြစ်အောင်လို့စူးစမ်းနေကြပါရဲ့လားလို့မေးရင်လို့ဖြေကြမယ်မသိဘူးပေါ့နော်အဲဆိုရင်တပည့်ကျင့်ဖို့ကပြင်းမှန်းမသိလဲပြက်နေတတ်တယ်ပြင်းမှန်းမသိလဲပြည့်နေတတ်တယ်ဒီကတော့ဖြစ်နေဖို့တော့လိုတာပေါ့နော်ပြီးတော့ဆုံးမနာယူဆုံးမနာဒါလေးတတိထားရတယ်ဗျဒါလေးတော့တော့တတိထားဒါလေမာနရှိနေရင်ဘလို့မှ
နားမထောင်ခြင်းကိုပြောရင်ပြောရင်နားထောင်ရင်နားထောင်ရင်တည်းကိုမာနကိုထိခိုက်သလိုဖြစ်လာရင်နားထောင်ခြင်းစိတ်တွေပျောက်သွားသလိုလိုက်နာခြင်းစိတ်တွေဆုံးရှုံးသွားတတ်ပါတယ်။ဒါတော်တော်လေးမလွယ်ဘူး။ဆုံးမနိုင်ရတဲ့စကားအတ္တနဲ့မာနမရှိပါဘူး။အတ္တဆိုတာဒိဋ္ဌိပေါ့နော်။ပြီးတော့မာနမရှိပါဘူး။ငါလို့ပုဂ္ဂိုလ်ကနားထောင်စရာတော့ဒါလို့တွေးလည်းပဲနားထောင်မှာမဟုတ်ဘူး။တော်တော်လေးလက်ဆက်ကောင်းတယ်။မင်းလို့လူငယ်ပြောတဲ့စကားကိုရောငါနားထောင်မှာလားလို့မာနဝင်လာလည်းပဲနားထောင်မှာမဟုတ်ဘူး။ဆုံးမတဲ့နေရာမှာအသက်ကြီးတဲ့ပုဂ္ဂိုလ်ဆုံးမှာမှာဆုံးမတာမဟုတ်ဘူး။ပြောမှာမဟုတ်သူကဒီရောဆရာမဟုတ်ဘူး။အေးဆိုင်မကံမီလာမှာဆရာဖြစ်တာမဟုတ်ဘူးလွဲနေတဲ့လမ်းမှားနေတဲ့မှားကိုပြင်ပြီးလဲဆရာပဲဒါလေးဦးဇင်းတို့ကနားလည်ဖို့အများကြီးလိုအပ်တယ်ဒါကြောင့်မို့ဦးဇင်းတို့ပြိမာစတင်တဲ့အချိန်မှာအကုသိုလ်စတင်ခဲ့တယ်မာနရှိနေလို့မရတာတော့အမှန်ပဲမာနကုသိုလ်မဟုတ်အကုသိုလ်မာနကခန့်နေကုသိုလ်ပန်းနေဝင်လို့မရတော့ဘူးသောမနာယူဆိုတဲ့စကားလုံးကိုပေါ့နော်ပါဠိနဲ့ကြည့်ရင်ပေါ့နော်သောဝသတ္တာလို့ခေါ်တယ်သောဝသတ္တာအတ္တကြည့်ပြီးနားမထောင်ချင်ရင်ပြောမှန်ဖြစ်ဖြစ်ဖြစ်သွားတယ်သောဝသတ္တာဒါကမဖြစ်ရဘူးဒါကဖြစ်ရမယ်အခုဆုံးမတယ်ဆိုတဲ့နေရာမှာပေါ့နော်ဥစ္စလုံရဲ့ခန္ဓာမှာအတ္တတွေမာနတွေတန်ត្រာတစ်ချောင်းလုံးပါလာလို့လားမသိဘူးဗျာမင်းကငါဆရာပို့လို့လားဒါမျိုးလာတာအဲ့လိုတွေ့လို့မရဘူးရင်းဆရာရှိတယ်ကြားဆရာရှိတယ်အတူယူတာဆရာရှိတယ်ပြီးတော့သင်ပေးတာဆရာရှိတယ်အခုလိုမျိုးဆိုတော့သင်ပေးနေတာတာတိုင်ရဲ့သင်ပေးတာပေါ့နော်သင်ပေးမှုကမတူတဲ့အချက်ကဝေဝိုင်းပြီးသင်ပေးတာလည်းရှိတယ်အဲ့ဒီလမတော်သင်ဘူးဟာဘာဖြစ်လို့လဲဗျာဒီလိုဒီလိုရှိတယ်ဒါသင်ပေးလိုက်တာပဲဒီလတော့ဘာဖြစ်လို့တော့ဒုက္ခရောက်မှာပေါ့ဆိုပါစို့ရှင်သာရိပုတ္တရာအာဒီလူကတော့လမ်းစရာကောင်းတော့ဘူးကောင်းတယ်သောသတ္တဂုံနဲ့ပြည့်စုံတယ်ပေါ့နော်နားထောင်နိုင်တယ်ဆုံးမတဲ့စကားကိုချက်ချင်းပြင်ဆင်ပြီးတော့လိုက်နာနိုင်တယ်ဆိုတဲ့နေရာမှာရှင်သာရိပုတ္တရာကိုပဲဥတည်ပြီးတော့တင်စားလေးရှိတယ်ကြောက်ခုပါတယ်ဦးဇင်းတို့ပြောတဲ့အထက်မှာဆိုတော်တော်လေးတော့ရင်းနှီးပြီဘုသူတွေကရှင်သာရိပုတ္တရာကဆုံးခံထွက်တဲ့အခါမှာဘယ်တော့မှသူအရင်မထွက်ဘူးတကြောင်လုံးဘသူမှမရှိတော့ဘူးဆိုတဲ့အချိန်မှာအကြောင်းကိုအကုန်လိုက်ကြည့်တယ်လိုက်ကြည့်ရင်အပြစ်ရှာဖို့မဟုတ်ဘူးအပါစာနာဝေဝစာသူတိသံဃာကိုချစ်ပါတယ်လေးစားပါတယ်သံဃာရဲ့တောင်းပန်ကိုယူပြီးလုပ်ဖို့ဆိုတာအလွယ်ပါဘူးအဲလက်ဒီဆရာတို့ကြီးလည်းပြောခဲ့ပူးတယ်မန်လေးမှာနေတဲ့ပုံပေါ်တွေမစိုးရင်တိုင်ဟောင်းဆိုတာကိုကြာဖို့ကြာပါပါ35လမ်းမှာရှိပါတယ်84 35လမ်းမှာပေါ့အဲ့မှာရှိတယ်မစိုးရင်တိုင်ဟောင်းမှာကသူကဟိုပါဘောပညာတက်ပြီးပဲနေတာเนาะတကယ်မစိုးတိုင်သိတော့မစိုးတိုင်ဟောင်းတို့မှာလေနိုင်ကခေါ်တာပေါ့เนาะလူကြီးဖြစ်ဖို့ဆိုရင်ဝက်ကထက်တန်းကြတဲ့ဘွယ်ရထားမှာနေလို့ရတယ်တန်ဃာတွေကလည်းအများကြီးအခုမစိုးရင်တိုက်တင်းပါဆိုရင်တန်ခါ300ကျော်နဲ့တူတယ်ဒီနေ့ဝါဆိုတာလေမစိုးတိုင်ဟောင်းတော့နည်းနည်းနေတာပေါ့နော်သူလည်းနေတဲ့သာပြောတာပါထောင်ခနဲ့ကတ်တာပါပဲလက်ဒီဆရာတော်ကြီးကသူကလေစာဘေပရိယသင်ချာပူချလိုက်နာတဲ့ပုဂ္ဂိုလ်သိကျင်ယူတာကလက်ဒီဆရာတော်နာမည်ကြီးလေဘယ်တော့သွားသူ့လှူလိုက်တဲ့အရာအလုံးကိုစာသင်တိုင်းပဲသူလှူတာသူလက်မခံဆိုသူမရှိဘူးငင်းနေသော်သူရှိဘူးအကုန်ယူလာတာပြီးငယ်ချောက်အော်ဘီယာခဏခဏပြင်တာမျိုးရှိတာကိုအကုန်ယူလာတယ်ဘာဖြစ်လို့လဲစံသဏ္ဍာန်ဆိုတာရှားပါးတယ်စံသဏ္ဍာန်ကိုကျွေးရမယ်၊မွေးရမယ်၊လှူရမယ်၊တန်းရမယ်ပေါ့ပြီးတော့မန်းလေးရောက်တန်းရောက်တန်းမစွတ်တဲ့သူမစွတ်တဲ့ဟောင်းကိုသွားလေရှိတယ်တဲ့သူ့မှာရည်ရွယ်ချက်ရှိတာပေါ့နော်အဲ့ဒါနဲ့တတိဆရာတော်ကြီးလို့နာမည်ကြီးဆရာတော်စာတတ်ပြီးတော့ဆရာတော်အတင်းကောင်းတဲ့ဆရာတော်လာတယ်ဆိုတော့လည်းပဲတန်ဃာတွေဝိုင်းပြီးတော့ပူဇော်တာတွေပ
ပြီးတော့ဆယ်တော်ကြီးတွေကြောတာကြီးရှိတာကိုအဲ့ဒါနဲ့ဆယ်တော်ကြီးကပြောတယ်တဲ့ရှင်ပြားတို့တီတော့လေတိတ်ကြီးညိုတာပဲတိတ်ကြီးကျူတာပဲသာသနာတော်ဝင်လေးကိုရွေးဆောင်နေကြတာတောင်းနေနေပါအောင်တစ်ချက်လောက်မေးပါရစေရှင်ပြားတို့သံဃာကျွန်ခံပြီးပြီလားဖေဟာစာတပိပြီးတော့ပုဂ္ဂိုလ်ရဲ့တန်းတည်တယ်ပြန်လျှောက်တယ်တဲ့မှန်ပါဗျာရှောင်းမာတော့ရှေ့ဆရာပါပဲဗျာဒီပြီးတော့တို့ကစာသင်တဲ့အလုပ်ကိုပဲလုပ်ပြီးတော့တဲ့ကြုံခံတဲ့လုပ်မလုပ်မိကြဘူးဗျာအေးခွဲအေးခွဲပါကြောမရာကြောတဏကြောဥစ္စာကြောတတိကြောဆိုတာကဘဝတိုင်းလေးပါလောက်ခဲ့ရတာနော်သံဃာကြောဆိုတာဟာဖရာသာသနာနဲ့ကြုံမှာရတာဒါကြောင့်ရှင်ပြတော့သံဃာကြောခံဖို့ဝန်မလေးနဲ့ဆိုလိုတာကသံဃာသရင်သုံးတဲ့နေရာမှာရေလွင်ရေဖြစ်ပြီးအမိုက်လျှောက်ရင်အမိုက်ရှင်ပြီးသင်္ကန်းတွေကိုကပြည့်နေခောက်ပြီးဒါအပြည့်ပြောက်ဖို့မဟုတ်ဘူးဥဒ္ဒေတခုရဖို့ဆိုအပြည့်တခုယူเสียမလိုဘူးဒါမဲ့အိမ်မှာရှိတဲ့မိဘတွေရှိတယ်မဟုတ်လဲလိုမဟုတ်လဲလိုမပြောသေးတယ်ဒီကောင်ကဘာကြီးလဲညာကြီးလဲကုသအမှုတို့ရောတဲ့အပြည့်ဖြစ်သွားတာကုသမလုပ်တာမဟုတ်ဘူးဟုတ်တယ်မလုပ်မပြေလို့လုပ်တာလည်းဖြစ်ဖြစ်မှာပေါ့ဘလို့ပဲလုပ်တော့အကုသဖြစ်မှာကုသလာတာဖြစ်တယ်ကုသအမှုတို့ရောတဲ့ကံဆိုရင်ပြင်တာနော်သမုဒ္ဒရာမှာရှိနေတဲ့ဘိမှန်မှာပိတ်တာဖြစ်နိုင်တယ်เนาะနီလန်နေပေးနေတာကြီးလက်တော့အဲ့ဒါကြောင့် तू ကနီလန်ပေးတာပေါ့เนาะဒါ तू ကဒီမှာမှမဟုတ်ဘူးအခုလက်ဒီကြောင်းနိုင်ပါလေဒီတိုင်းပဲတန်ရှင်းလောရာနဲ့အိမ်သာစီးတဲ့ရေခတ်တဲ့ဒါလက်ဒီဆရာတော်လောက်တာအခုကရှင်သာရိပုတ္တရာကြောင့်ပြောတာတူတူပဲသူတို့ကသံဃာရာဇာအိုးသံဃာမင်းခေါ်တာပေါ့เนาะကောင်းဆောင်ကိုအဲ့ဆိုတော့ဇေတုံအကြောင်းဆိုတာအတိတ်အတိုင်းပဲဗျာအခုတော့ပြောကြတာဒါတိတိဥစ္စာတော့မထင်ဘူးအဲ့လောက်မသိဘူးဘာအခုကတိတိလေးကျောင်းလေးတွေသေးနေရာလေးသေးအဲ့ဒါကြည့်တော့တန်ကဘလောက်နေနေမှာတော့မဖြစ်နိုင်ဘူးအဲ့လောက်တော့ဘယ်သူမှသိတာလည်းမဟုတ်သူ့လိုပေါ်လာတဲ့အကြောင်းတနည်းစားလည်းဖြစ်ဖြစ်မှာပေါ့နော်ဘယ်နဲ့ဗျာရွှေခင်းပြီးတော့ဟုတ်ကဲ့အကြောင်းပြောမှာပေါ့လေရှင်ရွှေဒီလောက်စီကိုနေသွားနိုင်တော့ပြောတယ်ပေါ့နော်အစုပန်ပြီးမှဒါလောက်တာဟုတ်အဲ့အကြောင်းထဲမှာသူလိုက်ပြီးတော့တန်ရှင်းလောရတာနဲ့သင်္ကန်းခေါ်ရတာနဲ့ဘာနဲ့ညာနဲ့အားလုံးပြီးမှသူကဆုံးခံထွက်သူထွက်တဲ့ချိန်ဆိုသူများဆုံးခံပြန်တဲ့အချိန်ဖြစ်နေပြီအဲ့ဒါနဲ့ဗျာပြပြတဲ့လဲသင်္ကန်းယုံမိတာလည်းဖြစ်မှာပေါ့ကျောင်းဝမှာတွင်လေးတစ်ပတ်နဲ့သွားတွေ့တယ်ကိုင်းလေးကဒီတိုင်းနိုင်မယ်ပြန်သူနဲ့ရင်းနေတဲ့ပုံကိုပဲသူမှတ်ထားမှာပေါ့ရှင်သာရိပုတ္တရာတော့ရှင်မောင်နှံတော့မှတ်မှာမဟုတ်ဘူးဒါသူလုံးမဟုတ်ဘူးကျောင်းထမ်းကိုဘယ်သူလဲအဲ့ကျောင်းထမ်းကိုခုံးပြီးမှတ်မှာသူကဇေတုံအကြောင်းမှာဒီကအကြီးဆုံးအရာလေးပြန်ရှင်သာရိပုတ္တရာမှာပုတ်တာဗျအဲ့ဆိုတော့သူကဦးစီးကြီးပဲထင်တာပေါ့အာရှင်မယားကသင်္ကန်းကျုံတာမင်းမညာဖြစ်နေတယ်ဆိုတော့လက်အုပ်လေးချီတာရှင်မယားခဏလေးပါအောင်ဗျာသောစကဂေါသဘောဆုံးမရင်နာရတဲ့ကောတော်တော်လေးတော့မလွယ်တဲ့ကြောင်းပေါ့နော်အဲ့ဒါသင်္ကန်းပြန်ယုံတယ်ပြန်ယုံပြီးတော့လေလောက်လေးချီပြီးတော့ဆရာဗျာဘာဖြစ်လို့မားတဲ့ဟာတခုပြင်ပေးလိုက်တာဆရာပဲအဲ့လူမျိုးကိုတွေ့တတ်တာဘူးစလို့မဟုတ်ဘူးမင်းဆရာလားဟမ်ဒီနေ့ငါဖတ်တော့ပြစ်ဒါလေးပြောနေငါဖတ်လို့အဲ့ဒါပဲအပယ်သွားဖို့အတွက်ကျူတင်ပေါကင်ချိတ်အောက်တန်းကြဖို့အတွက်ဘော့လောက်ထားတာအမြင်ကိုပြောင်းလဲပြီးပါခံယူခြင်းနဲ့စိတ်ဝေးထားရင်ကိုယ်တင်ပြီးပြင်ပြီးတူတူအားလုံးပါကိုယ့်ရဲ့ဆရာပဲအဲကြောင့်မြင်စရာကြားစရာသိစရာဘုရားကသင်ပေးတဲ့ဆရာတော့ပဲဆရာတို့မြင်အောင်ပြောခဲ့တဲ့ဆိုတော့ပြင်ပေးတဲ့သူလည်းပဲဆရာတို့မတင်ဘူးပြင်ကြပါဗျာပါဠိလေးတောင်ရှိသေးတယ်ပါရှင်သာရိပုတ္တရာမှာရတဲ့ပုံစံဒီတတဟုပပစီတော်တန်တော်ဇာတိယတတဝတိကောတောပိမံအလုတာတိယသမ္ပိသမိမတ္တကေ
tadahu babizido tan do dini ma ko yin po da zandi ya tatawo ti ko atet ga khon ni ne shi pi kan chi no atet ga le khon ni ne kwin po da le akhu ma ton pi man lu da ti ya ai lo atet khon ni ne dini ma wo da kwin ni ga so ma de so da ma tan pi sa mi mat ta ki de le au go na bu bo tin pi do shi kwin ne na khan ba me ငါလိုဖရာရဲ့လက်ရံရံပုပ်ဖို့မျိုးကိုမင်းဆုံးမစရာလားပြောမဘောရှင်ဖရာရဲ့သူတို့ဟာလေဤနေပြီကိုအေးပြီးတယ်ဆိုတော့အကနေနဲ့ပြီးတာကမဟုတ်ဘူးဖြေခဲ့လို့ပြီးတာပြီးခြင်းဖြေအဲကြောင့်ဆုံးမနာယူဆိုတဲ့နေရာမှာဥစ္စလိုတော့စာပင်ပေးနေတာပေါ့နော်တခါကြရုပ်ရှင်လို့ပြောတဲ့စကားတွေကျမ်းလာတယ်ရှိကောင်းရှိမယ်ဒါပေမဲ့နားစီရင်လို့ပြောတာကဘုမမပါဘူးမကျဲကလည်းရှိကောင်းရှိမယ်ဥစ္စာလို့သင်တဲ့အချိန်ကလေးကပြောခဲ့တယ်ပေါ့နော်တရားဟောတာနဲ့စာပင်တာမတူပါဘူးတရားဟောတာကြတော့သူက short term စာပင်တာကြတော့ long term ပြီးတော့ရွေရက်နဲ့မတူဘူးတရားဟောတာအကြိုက်ကိုပေါ်ရတာဒါကြောင့်မို့သက္ကမကြီးဘာလို့ယူရတာတော့အဲ့ဒီယူရတာ ਨੇ ညီမြတဲ့တရားကိုရှာပြီးတော့ပေါ်ရတာအဲ့ဆိုတော့ဗျာကြီးညိုတာမဟုတ်ဘူးတုံညောင်းဟောတာတရားတိုးတာပေါ့အဲ့ဆိုသူအကြိုက်ပြောတာဒီသက္ကမနေနေကြတယ်မဟုတ်ဘူးအကြိုက်ပြောတာအကျင့်ကိုပြောတာအကျင့်ပြောတဲ့အခါမှာသူ ਨੇ မကိုက်တာမျိုးပေါ့နော်မကိုက်တာဆိုတကယ်တော့အားလုံးကိုက်တာပဲဒါပေမဲ့သူလုံးတာမျိုးမဟုတ်တဲ့အတွက်သူ့ကိုမောက်လို့ထင်နေရင်အဖေရောခန္တီပြဿနာအရာပဲအဲ့ဒါကြောင့်တပည့်တယောက်ရလို့ဖြစ်ဖြစ်လာတဲ့အခါမှာအတွင်းနယံလေးကိုထိုင်ခန့်အောင်ပေါ်တော့လုံချုံစေခြင်းနဲ့ကာကွယ်စေခြင်းနဲ့ဆိုရင်ဆုံးမတဲ့စကားနာယူဩော်ဆုံးမတဲ့စကားလည်းရှင်းရှင်းလေးရယ်ဒုက္ခရောက်စီမဲ့စကားပြောတာမဟုတ်ဘူးဒုက္ခပြောင်းစေမဲ့စကားအပယ်ရောက်စေမဲ့စကားမဟုတ်ဘူးအပယ်လွတ်စေမဲ့စကားဒါလေးတော့နားလည်ကြတာပေါ့နော်ဒီတိုင်းပဲ CY GY ဆိုတဲ့ပဲ CY GY နဲ့ပတ်သက်ပြီးအောင်မြင်စေမဲ့စကားပြောတာကြာရှုံးစေမဲ့စကားပြောတာမဟုတ်ဘူးငေါငန်းပြီးတော့အပြည့်ပြောနေတဲ့စကားတကူပါကိုယ်ရဲ့ကောင်းကျိုးတွေဆိုရင်တော့ဆုံးမစကားဖြစ်ကောင်းဖြစ်မယ်ဒါပေမဲ့အပြည့်တင်ပြီးတော့အဖြစ်မရှိတဲ့စကားဆိုကြဆုံးမစကားတော့မဟုတ်ဘူး။ဒါနဲ့သတိထားရတယ်။ဒါကြောင့်ဥစ္စာလို့ဆရာကြီးလို့ဖြစ်လာတဲ့အခါမှာဆုံးမစကားပြောပြီးဆိုရင်ပေါ့နော်။အာဂတိလေးပါခင်ရတယ်။အာဂတိလိုက်စားတယ်ဆိုတာအစိုးရထက်မှပဲရှိတာမဟုတ်ဘူး။ဆရာတွေမှလည်းရှိတယ်၊မိဘတွေမှလည်းရှိတယ်၊တကယ်ကျွေးနေမှလည်းရှိတယ်။ဘုရင်တို့တွေးတဲ့ထက်မှာဆိုအာဒါ corruption အာဒါစာရာအဂရိလိုက်စာရာအဲ့ဒါကိုအစိုးရမှာပဲတော်တော်မြင်တယ်မဟုတ်ဘူးလူကြီးတွေမှာရှိတတ်တယ်လူငယ်တွေမှာလည်းရှိတတ်တယ်အဂရိလေးပါးကဒီစန္ဒာပတိဒါတော့အလိုလိုက်တာချစ်လို့စန္ဒာကတိကလောဘနဲ့စန္ဒာဂတိရှိပြီဆိုရင်ကိုချစ်တဲ့သူဆိုရင်စကားချိုချိုလေးနဲ့နာဝင်အောင်ပြောတတ်တယ်ကိုမချစ်တဲ့ပုဂ္ဂိုလ်ညံ့တဲ့ပုဂ္ဂိုလ်ဆိုရင်စကားကြမ်းကြမ်းနဲ့ပြောတတ်တယ်ဒါဆုံးမတယ်လို့ပြောလို့ညံ့တာအဂတိလိုက်နေတာဆရာတယောက်ရဲ့ဖြစ်တဲ့အခါမှာအဂတိလိုက်လို့ကိုမရဘူးတော်တော်သတိထားရတယ်ဖြစ်တတ်တယ်ဥစ္စာမှလည်းဖြစ်တတ်တယ်တော်တဲ့ပုဂ္ဂိုလ်ကိုဦးစားပေးတာမျိုးမတူတဲ့ချက်ကဥစ္စာကတရားဝင်ကြောညာထားဆံဝဲအောင်တဲ့ပုဂ္ဂိုလ်ချီမြောင်မယ်ဆံဝဲကြရင်တော့အချင်းမြောင်ကိုတန်မျိုးတရားဝင်ပြောထားတယ်မပြောထားဘဲနဲ့အဲဘယ်လိုက်တဲ့ပုံစံမျိုးဖြစ်လာတတ်တယ်ဆုံးမတဲ့နေ့မှာတတိထားရတယ်ဗျာပြီးတော့နံပါတ်1ဒေါသကတိတယ်ဒေါသကတိဒါတော့ဒေါသပေါ့လေမကျေနပ်လို့ဦးဇင်းတော်ဆုံးမတဲ့ဆိုတဲ့နေမှာမကျင်းတဲ့လို့ဆုံးမတာဖြစ်เสียရဖို့
ချစ်ချင်းနဲ့နဲ့နဲ့သူ့ကိုဆုံးမပေးရတာတချို့မဟုတ်ဘူးမချင်းနဲ့လို့ကိုပြောတာတကယ်အဲ့ဒါဆုံးမတာမဟုတ်တော့ဘူးနော်သတိထားမယ်ချက်ကိုပြောတာနော်ဆုံးမတယ်ဆိုစကားအဂတိကင်းဖို့လိုအပ်တာကိုအဲကြောင့်မချင်းနဲ့လို့ခေါ်ပြီးတော့မင်းကွာဘာဖြစ်တယ်ညာဖြစ်တယ်ငေါင်းနေတာပြောတာမင်းငါကကောင်းစေချင်လို့ဆုံးမတာနော်ဆိုပုဂ္ဂိုလ်ပြန်ကြည့်ရတယ်ပြီးတော့သောမောဟကတိဒါတော့မောဟမသိလို့ဘယ်သူပြည့်ကျွတ်လို့မသိမသိရင်မလုပ်နဲ့စစ်ပါစေပါတချို့ရှိတယ်မသိမနဲ့လှုပ်လိုက်ပါကွာမလှုပ်တော့ဘယ်တော့မှမလှုပ်ပါဘူးဒီတိုင်းပဲအပြစ်ပေးလိုက်ပါကွာရပါတော့ကွာပြောလိုက်ပါကွာမလှုပ်ပါဘူးကိုမသိရင်နေပါအပြစ်ကိုထောက်ပါအဲ့လိုမသိပဲနဲ့သူများအပြစ်ပေးခိုင်းတာတွေဆုံးမခိုင်းတာတွေကဒါဆုံးမတဲ့စကားမဟုတ်ဘူးအဲ့ဆုံးမတဲ့စကားမဟုတ်ရင်လက်ခံစရာမလိုနှာယူစရာမလိုပေါ့နော်ပြီးတော့နံပါတ်၄ဝေယကတိဒါဒေါသဒါကြောက်လို့ကြောက်ရင်လည်းပဲအပြစ်လေးစက်တယ်ဘာဖြစ်လို့အဲမထမင်းကိုသွားမှာပေါ့ငါဘဝတော့ခွာသွားမှာပေါ့မဖြစ်ဘူးလေးစားပြောကြောက်တာအဲ့ဒါလည်းအဂတိပဲဒီတိုင်းပဲဆရာကြီးတို့ဖြစ်လာတဲ့အခါမှာတပည့်တွေကိုကြောက်နေရတာဘာလို့မှဖြစ်စရာတပည့်ကိုကြောက်လို့သူ့မပြင်ပေးခင်တပည့်ကိုဖြစ်စရာကြောက်တယ်ဒါကြောင့်တပည့်ရေလို့ကိုရအောင်မှရှိနေပြီဆိုရင်မှားရင်မှားတယ်ပဲအဲ့မှားရင်မှားတယ်ဆိုတဲ့နေရာမှာဇာတုအာနာပါဝါဥစ္စာလုံးဝမရှိစရာဇာတုအာနာပါဝါဥစ္စာပါလာပြီဆိုရင်စိတ်ချဆုံးမတာမဟုတ်တော့ပယ်လိုက်တာဖြစ်ပါကလေးတွေမှာလည်းကလေးလိုက် feeling ရှိတယ်ဗျအခုကเสียหลุดาပြောတာဗျဘဲလိုက်တာအဲ့ဒီဘဲလိုက်တဲ့ပုံပုံတယောက်ရင်းဆုံးမစကားဆုံးမစကားမဟုတ်ဘူးပို့လို့ကြတော့ဝင်ရင်ပြေးတယ်ဒီလိုကြတယ်ပြေးပြေးဒါမျိုးမလုပ်ရဘူးဟာတာတစ်ခုလို့ပေါ့နော်ပဋိသာအရာရှိရဲ့သားတယောက်နဲ့ဆင်ရသာဘာမှမဟုတ်တဲ့သူရဲ့သားတယောက်ပဋိသာအာနာရှိသူရဲ့သားအကြောင်းလာပြီးတော့ကြောက်တော့မလဲရသေးဘူး။ตาရီခွင့်ဗနေอยู่မလဲ။နေမကောင်းတယ်လည်းမဟုတ်ဘာမှမဟုတ်သေးဘူး။ဒါမျိုးကစလာ။အော်ဆင်းသားကနေမကောင်းလို့ဆရာတော်ပြောတဲ့အခါမှာနေတော့ကုန်နေပြင်းအဲ့လိုပဲလှုပ်တာ။ဒါကြောင့်မမင်းတို့စာမတက်တာ။ဒါဆုံးမတော့ဘူးလို့။ဒါကြောင့်ပြောရင်အကုန်အပြစ်ပဲ။ပြီးပေါ့အပြစ်ပြောသလိုဖြစ်နေတာ။မမပြီမှရှိတဲ့အကြောင်းကိုကြောင်းတာအားလုံးညမရှိတယ်လို့ကြိုးစားမှုရှိတယ်ဒီတိုင်းပဲဆုံးပါတဲ့စကားကြားရဖို့တဲ့ကြားရဖို့ထက်ပေါ့နော်အာဂတိလိုက်တဲ့စကားကိုကြားရတာများတယ်အဲ့ဆိုတော့ဗျာတပည့်အားတပည့်အပြီးသားတော့အဲ့ကြောင့်တပည့်တယောက်နဲ့တယောက်တိုက်ကြခိုက်ကြအိုးကြောက်စရာကောင်းလိုက်တာတမ်းမြုပ်ဘရောမှမလောက်ပါနဲ့ဘာဖြစ်လို့ဆိုတော့တန်ရန်ကိုတိဆောက်တော်ကိုလည်းဖြိုးဖျက်ရရောက်တတ်တယ်သူကပြောပြီးသားတောင်ဖဲနေရင်ဟာလည်းပဲတောင်ရက်မှုလို့ရှိခုလို့လွတ်တယ်ဟုတ်တာပေါ့သူသူလည်းကောက်ွက်ပြီးတာပဲလေအခုတပည့်ကောင်းတောင်ဖြစ်လာပြီဆိုရင်ဆရာကောင်းတောင်ဖြစ်ဖို့ကဘာမှမခက်ဘူးဆရာမဖြစ်ခက်ဘူးဆိုတော့တောင်မှတောင်ကျမှနေတဲ့အခါမှာအောက်တန်းဘတော့မှမကြဘူးလေနော်အဲ့ဒါကြောင့်ဆုံးမနာယူတဲ့အခုဥစ္စလို့ဘိဓမ္မာသင်္ကန်းမှာဆိုတော့ဆုံးမတဲ့စကားတော့အမြောက်များပဲဗျအဓိကကတော့အပယ်မကျဖို့လို့ပေါ့နော်ပြီးတော့နောက်ဆုံးပန်းနိုင်ကတော့နိဗ္ဗာန်ရဖို့ပေါ့အပယ်မကျဖို့ဆိုရင်ဒုစရိုင်းမလုပ်ကြပါနဲ့နိဗ္ဗာန်ရခြင်းလည်းဆိုတော့အကုသိုလ်ကိုလျှော့ပါဒါဆုံးပါတဲ့စကားပဲအပယ်ကျခြင်းလို့ပေါ့နိဗ္ဗာန်မရခြင်းဖြစ်လေဒါပဲဘုရားရှင်ကနေပြီးတော့လူတယောက်ကိုလေရမင်းရုံလေးလို့ကိုယ်လိုတဲ့ပုံစံမျိုးလို့မရပါဘူးသူကံသူညံနဲ့လာတဲ့ပုံပုံတွေကိုဥစဉ်တော့အဲ့ဒီကံညံကိုသူရဲ့ပုံစံတကြသုံးတန်လို့ဆိုရင်သင်ပေးရတာကံကောင်းလို့ဆိုရင်လုပ်ပေးလို့မရတယ်ညံကောင်းလို့ဆိုရင်လုပ်ပေးလို့
မရဘူးဒါမဲ့ကံကောင်းဘယ်လိုလုပ်ရမလဲညံကောင်းဘယ်လိုလုပ်ရမလဲဆိုသင်ပေးလို့ရတယ်ကံဆိုအောင်မလုပ်ချင်းဟာကံကောင်းအောင်လုပ်ချင်းနဲ့တူတူပဲပြန်ဒါဆုံးမနိုင်ဘူးဒါတပည့်တွေအလုပ်ပေါ့နော်ဟုတ်ပြီညီညွတ်ညီညွတ်မယ်စူးစမ်းရမယ်ပြီးတော့ဆုံးမတဲ့စကားမှန်တယ်ဗျာနာခံနိုင်ရမယ်ဘယ်ကြောင်းသားဖြစ်ဖြစ်ငါ့အမိတောင်မှငါ့ကိုငါ့အဖေတောင်မှငါ့ကိုမငေါ့ဘူးငါ့ကိုအပြစ်မပြောလာမလို့နဲ့ကြောင်းသားရဲ့လို့ကိုကိုကိုနာမည်ခံထားရင်တမောတပည့်ရဲ့လို့နာမည်ခံထားရင်ကိုတို့အကျိုးရှိစေမယ့်စကားကိုကိုပြောရင်နာခံနိုင်ရမယ်အဲ့ဒါမှတပည့်ကောင်းဒါပေမဲ့ပြောသလောက်အလွယ်တာသူမလွယ်ဘူးသူတို့တိတာပေါ့အခုမိဘနဲ့ပတ်သက်တဲ့ကိစ္စပြောတဲ့အခါမှာဆိုရင်အရင်ကပြောခဲ့တဲ့ညာကိုအဆင်ပြေကောင်းပြေလိမ့်မယ်ကိုယ်ရဲ့စိတ်ထဲမှာပေါ့နော်။ဒါမှမဟုတ်မိဘနဲ့ပတ်သက်ပြောပြီးဆိုရင်အာတော်တော်ဆင်မပြေဘူးဒီလိုသားထဲမှာ။သူတို့ကချောတာနဲ့ပဲကြီးပြင်းခက်တာကို။သူတို့က၆တာမဟုတ်ဘူး။၆ဆယ်လည်းမလို့ဘူးလေ။ဘယ်ကလေးတွေမှမဟုတ်တာ။ကိုကြီးဥမာလေ။၆ဆယ်မလို့ဒါမဲ့လိုအပ်ချက်ရှိတယ်ဆိုတော့ပြောတဲ့အခါမှာနိုင်နိုင်ပြောရတာကိုဗျာမြင်သာထင်သာရှိအောင်။ကို bright ဖြစ်ပေးတဲ့ပုံကိုဆိုရင်ဥပမာအများပေးစရာမလိုသလိုနိုင်စရာလည်းမပြောဘူး။အချက်နဲ့ကောက်တောနဲ့တစ်ချက်ချပြလိုက်တာနဲ့ရပြီသူတို့လုံးသွားပါဒါပေမဲ့ဘုရားစာပင်နဲ့မိနေတဲ့ပုံကိုယ်တွေဆိုရင်သူတို့ကရှင်းပြနေတာကိုဗျာအဲ့လိုရှင်းပြတဲ့အခါမှာဘာဖြစ်လဲညာဖြစ်တယ်ဖြစ်လာပြီဆိုတော့ဒါသွားတာပဲပေါ့နော်ဒါကြောင့်မို့ဆုံးမရင်နာယူပါပြီးတော့လာမူဂျူစီလာမူဂျူစီဆရာနိုင်ဂျူအားဘာဖြစ်လို့လဲဆိုတော့ဒါလည်းဖြစ်တင်တာပေါ့နော်တပည့်ကခက်တိတိနေရင်ဆရာနဲ့ကင်းကွာသွားတဲ့ခါမှာဆရာလည်းပဲမြစ်တာတဲ့လို့မနေသွားတယ်ဗျပြီးတော့ကိုချင်းစာတရားကြီးပြောသွားတတ်တယ်ဆရာနဲ့တပည့်ကကင်းတယ်လို့မရဘူးဗျကိုကတပည့်နေနေနေပြီဆိုရင်ဆရာတော်ပြောတာကြားဖို့မှသင်ပါတယ်ပညာသင်ယူရင်အယူလို့နေရတယ်အယူအပါမာနာမှရှိဘူး။ဘာအတိတ်မှန်မှရှိဘူး။တည်ရန်မှန်ထားရင်ပြဿနာအသေးဘူး။ငါဆရာဖြစ်လာတဲ့တနေ့ကြရင်ဆိုတာပြဿနာမသေးဘူး။ဒါမျိုးဘတော့မှဖြစ်ရဘူးတဲ့။ဒါကြောင့်မို့အယူလို့နေရတယ်။အယူကအတိတ်မှလုံးဝမရှိတာ။အေးရောဘာဖြစ်လို့လဲ။မှတ်ကုန်မှားနိုင်တယ်။နော်။ဒါကြောင့်မို့လာမူဂျိုစီဆရာကြီးကမေတ္တာတွေကရုဏာတွေဘုဒ္ဓတာဥပက္ခတွေပေါ့နော်တန်တဲ့တလားလိုချင်တယ်ဆိုရင်တော့ရင်းနေနေနေပြဖို့ပြောတယ်။ဒါပေမဲ့အခုကတပြေးပြေးနဲ့ပိုက်ဆံငါပေးငါပိုက်ဆံပေးထားတာလေ။အိုးအပ္ပသနာဝေဝဲစားတို့တို့လည်းမဆိုင်ပါဘူးချင်တာ။ပိုက်ဆံပေးထားတာငါတို့ကြည့်ချင်းလက်ခပေးထားတာဘာကြည့်ဆိုင်မှာသူ့ကူလုံးမှာပေါ့။ခက်လိုက်လေ။ဟုတ်ပြီဒါဆိုရင်မင်းကပိုက်ဆံပေးမယ်။မင်းကဟာပြုံမှုဆက်စပ်နေမှာစစံညလို့စစံပြီမေးလို့နေမှာတော့ပြောရင်ဘယ်လိုလုပ်မှာတော့အာခက်တယ်ဒါကြောင့်မို့အရေးကြီးဆုံးကရှေ့ရက်အိမ်မှာဆိုတော့အရှိမင်းနေစားအဲ့တကားမလုံခက်ရင်လူစိုးတွေဝင်လာတဲ့အခါမှာခက်မှရှိတဲ့လူတွေပြစ်စီတက်တယ်လို့ပဲမိဘမလုံခက်ရင်ပါသမီတွေကအာတရမနာကြီးရတယ်အိမ်မှာတော့ဒါမျိုးလုပ်ခဲ့တာမဟုတ်တာတာအိမ်မှာအိမ်စကားပြောတာဒါမိဘနဲ့သာသမီဆိုင်တဲ့ကိစ္စအခုတပည့်ဆိုတာအိမ်နဲ့မဆိုင်တော့ဘူးဆရာနဲ့တပည့်ကြားမှာဆက်ဆိုင်ကိစ္စဖြစ်ပါတယ်ကျောင်းနဲ့ပြောမစင်စာသင်ခန်းနဲ့ဆိုင်တဲ့ကိစ္စအဲ့တော့နေရာတိုင်းမှာတပုံစံနဲ့ပေါ်ပေါ်မြင်တာမှားတာပဲဒါပေမဲ့မိဘတွေကိုယ်တိုင်ကအရာရှိဖြစ်ခဲ့ပဲဆိုရင်အာဘယ်သူမှကိစ္စနဲ့လာလားတခုပြင်းအမေပြောအဖေပြောရှင်းမဲ့မှားလိုက်လေဒါကြောင့်မိကောင်ဖားခင်ရဲ့အုပ်ချုပ်မှုကောင်းကိုများခဲ့တဲ့သာသမီဟာဘယ်တော့မှညှို့မှာမဟုတ်ဘူးဘယ်တော့မှကြိုးစားမှာမဟုတ်ဘူးဘယ်တော့မှဆုံးမလဲစကားနားထောင်မှာမဟုတ်ဘူးဘယ်သူ့ကိုမှလည်းချက်လက်မှာမဟုတ်ဘူးမပူနဲ့အဲ့ဒီတော့ consequence ကရှိပြီလားအကျိုးဆက်ဆိုလာဦးလားမဘဝမှာအမြဲတမ်းမြင်နေပါအမြဲတမ်းမြင်နေဒီတိုင်းပဲအမြဲတမ်းကိုတျော်တဲ့နေရတာမဟုတ်ဘူး။ပန်ဝတ်တင်နေနေရတာဖြစ်တဲ့အတွက်
လာလျောညီတွေရှိဖို့လို့ကိုလိုအပ်တယ်။လာလျောညီတွေသာမရှိရင်အာနာရှိတော့ခဏပဲရတတ်တာ။ဥစ္စာရှိတော့ခဏပဲရတတ်တာ။အာနာတွေဥစ္စာတွေပညာတွေသုံးလို့မရတဲ့တနည်းကြရင်ဒီကိုရောက်သွားတတ်တယ်။ဒါကြောင့်မို့ဆရာရဲ့အချက်ကိုခံရတဲ့တပည့်ဟာဆရာစီကပညာအာလုံးကိုလိုလိုကိုနဲ့ရစေတယ်။ဒီချက်တွေနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့အဟိန္ဒာပဲပြောရမှာပေါ့နော်အဟိန္ဒာအဟိန္ဒာနာမည်တွေတော့ကောင်းတယ်အဒီကထိမ်မုံနဲ့တိမ်ကြီးနေမှာဆိုပါတယ်အဟိန္ဒာဒါကလည်းပြပါသေးတယ်ဆိုတော့အာအေဒီဘက်ကတော့သနာကျင်နာတတ်သူဒီဘက်တွေတော့ကောင်းတယ်သနာကျင်နာတတ်သူသူ့ရဲ့အဖြေကပညာရှိလဲဟုတ်တယ်အမတ်ရှိလဲဟုတ်တယ်သာမန်လူစီမှာခါးစားနေတာမဟုတ်ဘူးကောဒလာမီးစီမှာခါးစားနေတာတာမန်လူမဟုတ်ဘူးဒီလိုမျိုးနာမည်ချီပြီးတော့ဥစ္စာပြည့်စုံနေတဲ့ဘင်းစီမှာပြီးတော့သူအုပ်ချုပ်တာတော်များများခန္ဓာတရားပုံရတယ်အဲလိုဘင်းစီမှာခါးစားနေတဲ့လူရဲ့သားတော့ဒါတောင်သူ့အဖေကသူ့နာမခေါ်ပြီးမထားဘူးဘာဖြစ်လို့လဲတာမန်လူတာမိဘနဲ့ဒီတဲ့ခါမှာလူတိုင်းကိုလေဆိုရင်တည်းပါသမီကမိဘကိုဆိုလို့ရတယ်မိဘသာပါသမီကိုခွန်းတော့တာမိဘနဲ့တူတယ်ဆိုတော့လူတွေကိုခွန်းလို့မှမဖြစ်နဲ့တူတယ်ဆိုတာကအသက်တူတာပြောတာအတိတူတာပြောတာမဟုတ်ဘူးလူတိုင်းဟာအသက်ကြီးတိုင်းရင်တူတယ်တူပေါင်းတူလိမ့်မယ်အသက်ရှိတိုင်းရင်ကတူဘူးကရုဏာရှိတိုင်းရင်မတူဘူးပြုမှုဆက်ဆံမှုရဲ့အားလုံးကတပုံနဲ့ကြောက်ပေါ့ကမသိကြဘူးအဲ့ဒါကြောင့်သူ့ပြရရှင်းတယ်သူတို့မှမထားဘူးသာသမီကမိဘနာမှာနေရင်မိဘချမ်းသာတာကြည့်ပြီးဥစ္စာရှာစရာမျိုးတွေတွေ့တတ်တယ်မိဘပညာတတ်တာကြည့်ပြီးတော့အိုးဒီပညာတွေကမိဘတတ်ပြီးသားဖြစ်တဲ့အတွက်အရာအလုံးမိဘရှင်းပြီးမှတွေ့ထတတ်တယ်တနည်းပြောသူဘာမှလုပ်စရာမလိုဘူးဘာဖြစ်လို့လဲအရာအကုန်ပြည့်စုံလာအဲ့လိုတွေးလာခဲ့မဲ့ဆိုရင်မိဘရဲ့လိုရှိတဲ့အချိန်မှာသူဘလို့ရှင်းတယ်မလဲ။ဟုတ်ပြီမိဘရှိတဲ့အချိန်မှာရောလူတွေနဲ့ဘလို့ပေါင်းသင်းဆက်ဆံမလဲ။ဒါထက်တွေ့ရတယ်။ရှင်းတယ်ဖို့ရင်ပေါင်းသင်းဆက်ဆံဖို့ရင်ရှင်းတယ်တော့အသက်ရှင်ရှင်နေမှာပဲ။ဒါပေါင်းသင်းဆက်ဆံတာကြတော့အသက်ရှိမှပေါင်းသင်းဆက်ဆံလို့ရတာ။ဒါကြောင့်မို့သူတော့ကိုပို့လိုက်တယ်။တွားငါသားအဖေဘလောက်ပဲပညာတတ်တဲ့အပြင်ဘလောက်ပဲဥစ္စာရှိရှိပုဂ္ဂိုလ်ရှာလွတ်လိုက်တယ်သူကတော့ဗျာဒီတဲ့တိုင်းပဲနာမည်ကအဟိန္ဒာသနာတတ်တယ်တင်နာတတ်တယ်ဆိုတော့ဗျာညီညော့ဖို့ကြိုးစားဖို့ပြောစရာမလိုဘူးဆရာစကသိနားထောင်တာပေါ့အဲ့ဒီဆရာစကနားထောင်သွင်းလို့ကိုပြက်ပြာကြီးကြီးတက်သွားတာအဲကြောင့်ဆရာအာဂတိမရဘူးပြောတာလာမကြိုးစည်းဟိုအလိုက်တတော်ကိုသိတယ်ပြောတယ်ဒါပေမဲ့ဗျာဒီတဲ့တိုင်းပဲဗျာတောင်းဝချင်းမှာရှိတဲ့ကြောင်သားတွေကလေအိဒါကိုရတဲ့သာမနာလို့ခဏခဏကြိုးဆိုတာကိုခံရတဲ့ဆရာကတပည့်ပေါ်ချစ်ဝင်တာပေါ့ဗျာစကားပြောတာစအရေးပြတာစအရာရာလေသူများတဲ့ကိုသားနေတာလေဗျာအဲဆိုတော့ဗျာဒီကဒီတိုင်းပဲအကြောင်းတွေမှာရှိတတ်တယ်သူကိုယ်တိုင်းလည်းမလုပ်ချင်ဘူးသူများလောက်တာကိုလည်းဘေးကနေအိတ်တာဖြစ်နေတာအမလင်းတို့ဟာလေသူမိဘတော့ဒါမျိုးမလုပ်ပြဘူးအဲလိုသားတွေမြင်းများရှိတော့ပမာဏနဲ့တို့ပြည့်နေတာအဲလိုတပည့်တွေမြင်းများရှိတဲ့ဒီနိုင်ငံတို့ဖြစ်နေတာအစားကလေးကနေတော့အပူကျိုးတော့ဆိုလိုပါဘူးခဏကြာမိုက်တဲ့ပုံကိုလည်းအပူကျိုးတယ်ထင်ပါဆိုတော့ဟုတ်ဘူးအသိရှိပြီးတော့ယူသားတဲ့လူသားတရားဖြစ်အောင်
ဦးဇင်းတို့မမွေးခဲ့ဘူး။ကျောင်းကလည်းမမွေးခဲ့ဘူး၊အိမ်ကလည်းမမွေးခဲ့ဘူးဆိုတော့နိုင်ငံတော်ကတည်တာဆန့်ဖို့လေ။အခုတွေ့ပြီပြဿနာ။ညင်ညွတ်တယ်၊ကြိုးစားတယ်၊ဆုံးမတဲ့စကားနာယူတယ်၊ဆရာလာတာကိုကျူတယ်ဆိုတော့ဗျာဆရာကျွေပြီပေါ့တင်တွေ့အရောခဏထားလိုက်အောင်ဒါနဲ့တော့လုံလောက်နေပြီဆိုတော့ကအဲ့ဒါဘေးကနေတော့အမြင်ကက်လာတာအမြင်ကက်တယ်ဆိုတာနှစ်မျိုးရှိတယ်နော်အချိုးမပြေလို့လည်းအမြင်ကက်တာရှိတယ်အချိုးပြေလွန်းလို့သူ့ပြေတဲ့နဲ့ကိုကမပြေနိုင်တဲ့တော့အမြင်ကက်တာလည်းရှိတယ်အချိုးပြေလွန်းလို့အမြင်ကက်ရင်ဒါအိတ်တာအချိုးမပြေလို့အမြင်ကက်ရင်ဒါဒေါသပဲရှိတာသောတာနဲ့အိဒါဒုမမတူပဲနဲ့အခုကမဟုတ်ဘူးသူကအချိုးပြေလုံးတို့အမြင်ကတာအဲ့ဒါဘာလို့လဲဆိုတော့ဆရာရဲ့မိမာနဲ့ကြောက်တွန်းတာဆရာတပည့်ရတော့ဆရာသာချစ်နေတာဆရာသာသူ့ကိုပါဖြစ်တယ်ညာဖြစ်တယ်လောက်နေတာဒီကောင်ကရောက်တက်လာပြီအဘာဖြစ်လို့တော့ဆရာရဲ့မိမနဲ့ဘာညာဘာညာပေါ့ဘလောက်ပဲချစ်ချစ်ပြာအချစ်ဆုံးလို့သွားပြင်တော့အချစ်တွေဆုံးသွားတတ်ပါလေအဲ့ဒါနဲ့ဗျာတစ်ခါမို့နှစ်ခါမို့သုံးခါမို့ဆိုတော့ဗျာကန့်ကြည့်မကောင်းတဲ့ပန်းဝန်းကျင်ဘလောက်ပဲတက္ကသိုလ်ပဲပြောပြောဘလောက်ပဲပညာတတ်တဲ့တိုင်းဝန်းမှာဆိုဆိုမညင်ရော့တဲ့လူတွေဆုံးမတဲ့စကားကိုနားမထောင်တဲ့ပုဂ္ဂိုလ်တွေလာရင်မကြွတတ်တဲ့ပုဂ္ဂိုလ်တွေနဲ့ဘွားပေါင်းတဲ့အခါမှာကိုကောင်းရင်ကိုပါဘွားပြတ်တတ်တယ်ဆိုတာအဲ့မှာတော့တွေ့တာအဲကြောင့်ဘာလာဒီမနေ့ကပေါင်းလို့မပေါင်းတယ်ရှိကိုမရှိတယ်ပေါင်းတင်တာခဏတာရှိကိုမရှိတယ်တစ်ခါမို့နှစ်ခါမို့သုံးခါမို့ဆိုတော့သူလည်းနည်းနည်းတော့သံတရားဖြစ်တာပေါ့ဒါမဲ့ဆရာကြီးဆရာကတပည့်ကိုလောက်ကျန်လို့လည်းဆင်းမပြေသူတို့သေပါစီတော့ဒါမဲ့သေတော့လို့သေခိုင်းတာမဟုတ်ဘူးပြဿနာပေါင်းများသောနဲ့ဒါမဲ့ပြည့်သေးစီဖြစ်တာဒါကြောင့်မဟုတ်ကြည့်ဆုံးပါတဲ့စကားရည်တည်တာပြောတာတပည့်ရေမင်းကအားလုံးနဲ့လည်းပေါင်းတဲ့ဆက်ဆံမှုပေါင်းဝင်တဲ့ပုဂ္ဂိုလ်ပေါင်းတဲ့တင်းတဲ့တဲ့ပေါ့ညွတ်တဲ့ပေါ့ပြင်ပြီးတော့ကြိုးစားတယ်ငါပုံမှန်လည်းတားအောင်တယ်ငါဆုံးပါတဲ့စကားဆိုရင်မြင်သာယူတယ်ဒါပေမဲ့ပညာဆိုတာသင်လို့မကုန်နိုင်ဘူးကွာမင်းကမသင်မပေးသေးတဲ့ပညာရှိသေးတယ်အာဆရာပြောပါအဲအဂရိယကြောက်ဆရာကောင်းတယ်အဲ့ဒါပဲသူကြတော့ဒေါသအပြီးအချိန်နဲ့တာများပဲမင်းလူတွေကိုတတ်လို့မပြောဘူးတားလေတာမင်းလူတွေမှာရှိတယ်လက်ညှို့ယူပေးလက်ညှို့ပြဆောင်ပြည့်ရင်အပြညာပြိမယ်ဒါတော့ဟုတ်တယ်လေတယောက်တစ်ယောက်နဲ့ရနိုင်တာဟုတ်ဗျတစ်ခါဆိုရင်ဒီကောင်တည်ဖို့တည်လာသွားပြီးတော့သူလည်းဟုတ်မပတ်တော့ဘူးသူစီလည်းရောက်လာဖို့မလိုဘူးမလဲတော့ဘူးဘာဖြစ်လို့လူအတက်နေတဲ့လူရဝိုင်းတိုင်သူသိမှလဲဒီကောင်ရှင်းသွားအောင်တတော်ပေါ်တာတော်တဲ့လူတယောက်ဘဝပြလို့မတတ်ဖြစ်သွားတာအဲ့အားဒါနေတော့အင်္ဂုလိမာလာဖြစ်သွားတာအင်္ဂုလိမာလာမာလာကပန်ကုန်အင်္ဂုလိကလက်ညိုလယ်ဘင်းမှာလက်ညှိုးတွေကိုပန်းကုန်းလို့စွပ်ပြီးနေလို့အန်ချီတပည့်တောင်းဝန်မကြည်တဲ့လူတွေနဲ့တပည့်တောင်းဝန်ကြည်တဲ့လူသွားတွေ့တဲ့အခါမှာမကြည်တဲ့လူများလာရင်ကြည်တဲ့လူတွေတက်တယ်အဲ့ဒါကြောင့်တချို့ကကောင်းတယ်စိတ်ကောင်းရှိကြတယ်ဒါပေမဲ့စိတ်ကောင်းမရှိတဲ့လူတွေရဲ့ influence များလာတဲ့အခါမှာသူစိတ်ကောင်းလဲပြင်းမပြေတက်ပါတယ်အခုကြောင်းနေမှာမတွေ့ရတော့ဘူးစိတ်ကောင်းရှိတာပြောတာမတွေ့ရတော့ဘူးပြန်ဆိုင်များလာတယ်ဘောက်ကောက်ကများလာတယ်ဆရာဆရာတို့မမြင်တော့ဘူးအာဦးဇင်းတို့တက္ကသိုလ်မှာသွားတင်တဲ့ခါမှလည်းဒီတိုင်းပဲဆရာကိုမတိုက်တာကံတော့သူတို့တွေ့တဲ့မှာအာဒါသူတူတောင်ဝင်လေဒါငတ်တောင်ဝင်အလက်ကြောင့်လည်းအဲ့လိုဖြစ်ကုန်တာအဲ့ကြောင့်မီးကောင်းဖခင်ရဲ့သာသမီမဖြစ်ခဲ့ရင်ဆရာကောင်းတည်းတပည့်ဖြစ်သွားတော်တော်ခက်သွားမဖြစ်နိုင်ဘူးဆိုလို့တာမဟုတ်ဘူးနော်ဖြစ်နိုင်ပါဘူးဒါမဲ့ခက်သွားတာပေါ့နော်အခုနေကြည့်အောင်မီးကောင်းဖခင်ရဲ့သာသမီဖြစ်ခဲ့တာမှန်ပေမဲ့
မကောင်းတဲ့ပန်းဝန်းကျင်မှာနေထိုင်မိတဲ့အတွက်တပည့်စုတယောက်ဖြစ်သွားတာ။ဒါကြောင့်ဆုံးမနိုင်ဆိုတဲ့နေရာမှာဘုရားရဲ့စကားတိုင်းပြောမယ်ဆိုရင်တော့လူစွိုင်းအဖြစ်စီကိုပုံပြကရိယာဝတ်ဖြစ်စီမယ်။အာဟုသူမဖြစ်စီကိုကုသိုလ်ဖြစ်စီမယ်ဆိုတာဆုံးမတာပဲ။အဲလိုမဟုတ်ဘဲနဲ့ကုသိုလ်မဖြစ်စီဘဲနဲ့အာဟုသူဖြစ်စီမယ်။ပုံညာကရိယာကောင်းတာလောက်တာမဟုတ်ဘူးနဲ့မကောင်းတာလုံးစိမ့်မဲ့တာဆုံးမတာမဟုတ်ဘူးအဲဒီပုံမျိုးကြိုးစရာလည်းမလိုဘူးလုံးပေးစရာလည်းမလိုဘူးပါခွင့်မှလည်းတို့ဒီနဲ့ပါပြလို့လည်းပုံပုံမှာမကောင်းဆိုရခဏကြာဘုန်းကြီးကလည်းပြောရတာတော့ခက်တယ်ပေါ့နော်ရှင်ပြရင်ဒီတော့ကြောက်ဘူးတာပုံပုံမှာမကောင်းဝင်မဲ့လဲကိုကကောင်းအောင်ပြီးတော့ကြောက်ဘူးတာစိတ်ကောင်းရှိဖို့ပဲလေအနာတော့သွားမကန်နဲ့ဘလောက်စိတ်ကောင်းရှိရှိမိနာတော့ပူတာပဲအဲဒီတို့စိတ်ကောင်းရှိတယ်မိနာတော့မလောင်းလောင်းပါပေါ့ဗာဆန်တို့တော့မရဘူးအဲ့ဒါကြောင့်တာကြီးပကတ်ဖို့တော့ဒီတာပေါ့နော်အခုတော့တပည့်တော်ဟောရညညာထကြဆုံးမနာယူလာမကျိုးစီပြီးရင်ခံဒီလို့ကြည့်ခံဒီလို့ကျွေးတဏ္ဍာလောက်ပေါ့နော်ဆရာကိုလုပ်ပေးတာပြောတာပါဆန်တဲ့ပြည့်အချစ်ကင်းလို့မြင်တာကိုအချစ်ကင်းလို့မြင်တာပိုက်ဆံပေးတော့သိနေပါကွာလို့အဲ့လိုတွေးလာပြီဆိုရင်ဆရာကိုဆရာလို့မမြင်ဘူးဆရာကိုဆရာလို့မမြင်တဲ့တပည့်တွေတပည့်လို့မမြင်ဘူးအဲ့ဆိုဝိတ္တတန်တိမိကလည်းငါ့ကိုပိုက်ဆံပေးတာဒီငါ့လည်းပိုက်ဆံယူတာလို့ဖြစ်ကုန်စဖတ်ပြပြီးပါဘာသင်ခန်းစာမှာရက်ခတ်ပါစာဖတ်တဲ့ယုံနဲ့လူကောင်းဖြစ်မသွားပါဘူးအတွေ့အကြုံသင်ခန်းစာတွေကိုညံ့ညောပြီးတော့ရှောင်ရံဆောင်ရံတွေကိုသင်ပေးပါဒါမှတပည့်ကောင်းဖြစ်မှာပေါ့တနေ့ကျရင်ဒီလူဟာဒီနေ့လူငယ်နောင်ဝယ်လူကြီးဖြစ်မှာအဲဒါဘုမာနိုင်ငံမှာပေါ့တော့ပါကောင်းသမီးရတနာရှာပါခဲ့တယ်တပည့်ကောင်းတွေရှာပါခဲ့တာဖြစ်တဲ့တွေ့မိကောင်းဖောက်ခြင်းတွေမရှိသလောက်ဖြစ်တာဆရာကောင်းတွေမရှိသလောက်ဖြစ်တာဘာဖြစ်လို့လဲလူငယ်တွေတော့လူကြီးဖြစ်လာတာတနေ့ကျရင်သူတို့ခေါင်းဆောင်ဖြစ်ကြီးကိုယ်ရုံးနဲ့ကာယဖြစ်အောင်ပါတနေ့လိုယူတော့တကယ်ဆန်းတဲ့ကိစ္စတော့မဟုတ်ဘူးညာလူအရာလေးကိုပေါ်လေးကူပေးတာဒီလေးကူပေးတာစင်ပြတာဘောကိုယ်တငယ်ချင်းတောင်မှအော်ခိုင်းရင်ပုံလို့ပေးသေးတာပဲသူစီကပညာအလုံးရှားနိုင်တဲ့လူတယောက်ဘာဖြစ်လို့မလုပ်ပေးနိုင်မှာလဲမိတ္တာကတော့လုံးဝခန့်ချလို့မရဘူးဗျာဆရာနဲ့တပည့်ဟာသွေရင်တိုင်းရင်မဟုတ်ဘူးနော်မိဘနဲ့သားသမီးဟာသွေရင်တိုင်းရင်ဖြစ်တဲ့အတွက်ဘလောက်ပဲစိတ်နဲ့ပြောပြောဘလောက်ပဲဝီးတယ်ဆိုဆိုစိတ်ချမ်းသာတော့လေဆံရောစင်ပြွကြံရှိနေဦးစေတယ်ဆရာနဲ့တပည့်ကြအဲ့လိုမဟုတ်ဘူးဘယ်ဥပပေါမန်းလည်းမသိဘယ်ကလာမန်းလည်းမသိဘူးမသိတဲ့လူကိုတပည့်တော်ကဘလို့ဟိုကလည်းဘယ်သူမှမသိတဲ့လူတယောက်ဆိုတော့ဆရာတော်ရတာအဲ့ဆိုတော့ဗျာဦးဇင်းတို့ကျင်းတို့တော့ပြောသလိုပေါ့နော်ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာဆိုတဲ့စကားပေါ့နော်ကာယကံမေတ္တာလေးတွေရှိဖို့လိုတယ်ကြီးဗျာသင်ပြီးကိုသိကောင်းတာပေါ့အရင်ကအရင်ခေတ်ကတောင်းလို့တောင်းတာပိုရင်ကြီးတယ်အခုခေတ်တောင်းလို့တောင်းတာရင်ကြီးမှုလဲလာတယ်ဘာဖြစ်လို့လဲပြီးမှာပေါ့နော်ဘာကြောက်လဲဆိုတော့ပြီးမှာပေါ့လူတွေကဒီခင်မိသားကြီးပဲတော့သွားပြောတတ်တယ်မဟုတ်ဘူးအကျင့်ပြည့်ခြားစားလာတာလည်းဖြတ်ရရတယ်ဆရာဆရာနဲ့မတူတော့မိဘမိဘနဲ့မတူတော့ဘူးတချို့မိဘဆိုသာသမီနဲ့အပြိုင်ပြီးရောအာတချို့ဆရာနဲ့တပည့်နဲ့အပြိုင်ပဲပါပြောတတ်တော့ဘလို့မန်းကိုပြီးတော့အဲ့ဆိုရင်ဆရာနဲ့တပည့်ကြမှာလဲကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာခန်းချောက်လာသွားပြီမေတ္တာခန်းချောက်လာရင်ဘေးရန်ကင်းဖို့ရကိုကျမ်းမှာစိတ်ချမ်းသာဖြစ်ဖို့ရလုံးဝမရှိတော့
သူကလည်းသူလေမတန်ဝါစာလင်ခန်းနဲ့ဝင်စာလင်မှုပဲကိုကလည်းမတန်ဝါစာလင်ခန်းနဲ့သွားပြီးတော့အမထုတ်ဘူးပဲပြီးပြီအဲ့ဆိုရင်ဗျာစာလင်ခန်းနဲ့မတူလို့နေတယ်စာတူတူလို့သင်နေတယ်ဆရာတဲ့ဘက်ကရန်သူကြားနေတာပဲဆရာနဲ့တပည့်တော်မှရန်သူလို့ဆက်ဆံနေတဲ့ပန်ဝန်းကျင်အပန်ဝန်းညာကျန်တဲ့လူတို့ဆက်ဆံမစင်းသာတော့ပြီးတော့သွေးမတော်သမ်းမဆက်တဲ့ဆရာကိုလာရင်ကြိုတယ်အနည်းမှလို့ပြောတယ်ဆိုရင်သွေးတော်သမ်းဆက်တဲ့မိဘကိုလာရင်ကြိုအနည်းမှလို့ကြိုခက်လာမှာမဟုတ်တာဒါပေမဲ့အဲ့ဒီအရင်ကမရှိပါဘူးမိဘလည်းအားနေတယ်ဆရာလည်းအားနေတယ်ပေါ့နော်ပြောပါသင်ပေးပါအခုကလည်းဆရာကြီးအပြစ်ပြောတယ်ခက်တော့ခက်တကုံးတော့အပြစ်ပြောတာခက်တာကြီးပဲဘာလို့စစ်တန်းကြီးကပျက်စီးနေတာအပစ္စည်းနဲ့အဲ့ပစ္စည်းတွေကြားထဲမှာပါနေခွေသွားစေလို့လို့ပဲလဲဖို့သာသူကစူးစမ်းနေရတာကောင်းဖို့သူစူးစမ်းဖို့အချိန်မရှိဘူးဆရာတို့ကလည်းပဲအာသင်ခန်းစာပြဖို့ပဲသင်ခန်းစာမပြရင်ဖိထောင်ခံရပြည်ဆိုဆရာမပြဘူးလေအဲ့ဆိုတော့လည်းခက်တော့ခက်သားပေါ့နော်ဒီဗုဒ္ဓရဲ့တရားကိုအခုဖြစ်နေတဲ့ခေတ်ကြီးထဲမှာထည့်ပြီးတော့ပြောရင်ဘလို့မှမသိဘူးအဲ့လိုဖြစ်နေတာတကယ်ဗုဒ္ဓတရားတိုင်းပေါ့နော်ခေတ်စစ်သက်ကကောင်းမွန်စွာနေထိုင်ခဲ့မယ်ဆိုရင်ပမာဏကဘတ်တော့မအောက်တတ်ကြမှာမဟုတ်ဘတ်တော့မအောက်တတ်ကြမှာအဝစီရပဲအဲ့တော့သင်္ကလာတုတ်အလူရသင်္ကလာဝဒသင်္ကလာဝဒဆိုမြေတော့ပြောနေကြတာအဲ့သင်္ကလာတုတ်တိုင်းဘူးမှမချင်းကြဘူးမချင်းတော့မရဘူးဗျပြီးတော့သင်တွေးအံရော့တယ်အဲ့တော်တော်ရေးကြည့်တာပြီနော်သင်တွေးအံရော့တို့အဲ့ဒါကတော့ကို့အတွက်ပဲဗျာအခုလာမူဂျိုစီတန်နီလိုဂျိုဆိုဆရာတို့ကောင်းရင်ကောင်းနိုင်မယ်ကိုတို့ကောင်းဖို့မသိကြဘူးပေါ့နော်ကိုတို့အချစ်ခံတာတော့ရှိတာပေါ့ဒါပေမဲ့ဒီပြည်သူအရမ်းပဲလာပြီ Think do it Think do it အမ်ယောစားကြောင်းလဲဆိုပေမဲ့တခုမှမတူဘူးသင်ယူတာဒါ study ပြောတာလာနေ study in ဒီလိုပုံမှန်လေးကဆရာတင်တာနဲ့တင်တာပဲတပည့်တင်တာနဲ့တင်တာပဲအင်းမိတ်မှာကြာအဲ့လိုမဟုတ်ဘူးလေ study in learning and a teaching two month တူတာဒါကြောင့်မို့တပည့်တယောက်ပါလူငယ်ဖြစ်တဲ့အတွက်အတွေ့အကြုံရှိသေးတဲ့အတွက်အရာရာသင်ယူပါအခုဆိုပါဆိုဗုဒ္ဓရဲ့စာပေကိုဒီကတွေအနေနဲ့လက်ဖက်ဖို့အချက်ရှိဖို့ရကိစ္စမရှိဘူးဥစ္စာနဲ့ဖတ်ပြမယ်။ဥစ္စာနဲ့တက်တယ်လို့လည်းဖတ်တာပေါ့နော်။အခုဥစ္စာပြန်ပြောတဲ့အခါမှာသင်ယူပါ။ study လုပ်ပါ၊ learning လုပ်ပါ။ဒါနဲ့မရဘူး။တွေး think တွေးရတယ်။သင်ယူထားတဲ့စာပေတစ်ခုကိုယ်တွက်အများအတွက်ဘလောက်အကျိုးပြုနိုင်လဲ။ဒီလိုတွေးနေတာကတာသင်ပေးတဲ့လူကူကသင်ယူခြင်းစိတ်မရှိအောင်တွေးခြင်းစိတ်မရှိအောင်သင်တော့ပြောတတ်ဖို့ဒါကြောင့်ပထမ study လုပ်ရမယ်သမောလာလုပ်ရမယ်ဒုတိယသင်တွေးရမယ်မှန်တာပေါ့နားကကြားရုံနဲ့ခေါင်းကတွေးတာမဟုတ်ဘူးကြားရတာအားလုံးရေးရတာအားလုံးကိုခေါင်းနဲ့ပြန်တွေးအောင်တွေးတော့ပါပြင်းတယ်ဆွဲတာပေါ့ဒါပေမဲ့အတွေးဟာအယုံမဟုတ်ဘူးအစကထွက်လာတာမဟုတ်ဘူးနားကကြလို့ကောင်းတဲ့ဝင်သွားရုံပဲရှိသေးတယ်ဆွဲဖို့မတိကြတဲ့တော့ဘာလို့မှအမ်စားစရာစားပြီးအမ်ထုတ်ရင်ထွက်လာတယ်လို့ပေါ့ဗျာကြားစရာကောင်းတဲ့ပြီအမ်ထုတ်သူများလည်းကြားတယ်ဒါ speaking လို့ပြောတာပေါ့အဲ့လေရွတ်ပါရွတ်တယ်ဆိုတော့နောက်ပေါ့နော်ရွတ်တာတော့အမ်းပြီးရင်ရော့ခဏပဲမအမ်းနဲ့ခဏခဏရွတ်နေရတယ်အမေတော့ဘောဘောမဟုတ်ဘူးအကြောင်းမှဒီလိုလဲမသိဘူးဘာကိစ္စမရှိပါဘူးမလေးဆောင်းဝင်းနေတလားလောက်ကျူစမ်းနေအောင်တာပဲကိုတည်ယူတဲ့စတဲ့ခုဟာနောက်တရားနောက်ထပ်မွေးလာမယ့်ကလေးတွေကိုပါ
စင်ပေးလို့ရတဲ့စာတစ်ခုလို့တွေးမထားဘူးတွေးအောင်လည်းမသိဘူးလေဒါကဆရာဖြစ်တဲ့အနေနဲ့ပေါ့နော်ကိုယ်သင်ယူရတဲ့စာတစ်ခုဟာကိုယ့်ရဲ့ခမင်းစာလက်မှတ်လို့လည်းတွေးပေါ်မရဘူးဘုမာနိုင်ငံမှာအဲ့လိုဖြစ်နေလို့ဖြစ်မှာပေါ့နော်တကယ်ကသင်ယူတဲ့ပညာမှန်တယ်များအနည်းဆုံးစာဝန်ကြီးကိုတော့အမှခံပေးတဲ့ပညာတော့ဖြစ်တင်တယ်။ဒါအနည်းဆုံးပေါ့နော်။တီထွင်တဲ့ဉာဏ်တွေပေါ်လာတာခဏထအောင်။အခုကလေးကြားနေရတာပညာသင်လို့ဘာထုမှာတော့ဝဲယူပြီးဆက်ကနင်းမတူလို့အဲ့လိုဖြစ်သွားတာ။ဝဲယူပြီးဆက်ကနင်းတယ်ဆိုတာတော်တော်လေးကိုနေကြသွားပြီ။ဒါကြောင့်ဦးဇင်းတို့ကတပည့်ခေါ်တဲ့လူငယ်တွေရဲ့ရင်မှန်းတဲ့နဲ့ညီမျှတဲ့အလုပ်တွေရှိနေဖို့လို့လို့တီထွင်ဖန်တီးနိုင်တဲ့အခြေအနေတွေကိုလည်းပဲဖန်တီးပြရတယ်။လူကအလုံးရှိရင်ကိုလည်းသိပါတယ်။အလုံးမရှိရင်ရှောက်တွေးတာရှောက်လို့တာရှောက်ပြောတာအလုံးရှိနေကြည့်ရှောက်တွေးရှောက်ပြောရှောက်လို့ရင်လွယ်တတ်တယ်။ဘာဖြစ်လို့ဒီမှာအလုံးနေရှောက်ပြောနေလို့လို့ပြန်ရမှာတော့ပမာဏကလိုက်ရလိုက်ဆိုအဲ့ဒါပဲ။ဒါကြောင့်မို့ natural resource တဘာဝယန္တနာတွေဒီလောက်ပေါ်ပါရင်လေ human တွေကလေဒီပေါ့ပြောနေပြည်ဒီပဲဗုဒ္ဓကတော့ဗုဒ္ဓဝါဒမှာဆယ်သူစီဟူဘာဝီလီတိတာကြားဖို့မထင်ပါနဲ့နော်တဲ့တွေ့ရအောင်ကနေသေးတယ်သူစီပူပံဝီလီတိတာတပည့်တယောက်ရဲ့တော့အမောလေးလာနေတဲ့သူတယောက်ရဲ့လို့ကိုကိုခံထားရပေါ့နော်တပည့်ဆိုလေးလာလို့ပါပဲသူစီပူပံဝီလီတိတာသူနားထောင်ပါအောင်စားပြီးနားထောင်ရတယ်ပြန်နားထောင်နေရပဲလေနားတဲ့မဝင်နားထောင်တာမဟုတ်ဘူးမြုံထောင်တာမြုံထောင်တာကြာကူလားမသိဘူးပိုက်ထောင်တာတော့မြုံထောင်တာတော့လေဒီဘောဘုန်းတော်တပည့်သားကြီးဆိုတော့ဒီဦးစီးတော်ပါတော့အဲ့ဒီတော့လည်းတော်တာမြုံတော့ပိုက်တော့ထောင်တယ်ထောင်တယ်ဆိုတာမိအောင်လောရတာဘယ်နဲ့ပြစ်ချထားလို့မရဘူးလေမြုံထောင်လဲဆိုငါ့ကိုထောင်တာပြောတာပေါက်သေးသေးလေးနဲ့ဒီအထက်မှာကြဲကြီးဝင်လားတိုက်တက်ကောင်ဝင်လားဝင်မဲရှိတယ်အထွတ်မရှိဘူးအဲ့ဒါဟုတ်ပါထောင်တယ်ခေါ်တာဒီတိုင်းမဲ့သူငါထောင်တယ်အဝင်မဲရှိတယ်အထွတ်မရှိဘူးအကိုမဟုတ်ဘူး English English ဆိုတာအထောင်တာမဟုတ်ဘူးအဲ့ဒါရှူးအဲ့ပါနော်သူကနားထောင်စီကျန်စီတွေ့တော့ဟုတ်ပြီနော်နားထောင်ပြီးတဲ့အရာတခုကိုကျန်စီပါတွေ့ပါနားထောင်လည်းရပဲကျန်ခဲတာနော်တွေ့ခဲတာနော်ဝေးလည်းကြောင်ပတ်နဲ့ရှောက်တွေ့တာပြောတာမဟုတ်ဘူးနော်ပြီးတော့ကိုမင်းမြန်မာဟုတ်တယ်လေမသိရင်မေးပေါ့ကျင်းဘာကယောဆုအားဒါစပီကင်ပြောတာလေပြောခိုင်းတယ်အင်းမေမာလေးယူတဲ့သူကတော့ listening reading speaking and writing ဒါပဲသူကလေးကိုပဲယောဆိုပါပြောဆိုပါရတယ်ကိစ္စမရှိဘူးပြီးတော့ we စုံစမ်းပါစုံစမ်းမှာဆိုမှတ်ချက်ရှိမှတ်ဖတ်ချက်ရှိဖန်လို့ပြောတာ library ရှိတယ်လေတခါကြားလိုက်ပါလိမ့်မယ်ဦးဇင်းတို့ဘုံမနေရပေါ့ပါကြောင်သားနဲ့တွေ့တဲ့မှာတွေ့တဲ့ခန်းမှာပြောတာစာအုပ်တွေကိုဒီလိုတော့မှတော့ခတ်ထားပါလေဆိုတော့သူမြန်မာနိုင်ငံ library တိတ်ကြိုက်တာအမ British မှာလည်းဒီတိုင်းပဲဒီနားမှာတော့ကြည့်
ဒီနောက်တော့ကြည့်မော်ဘီနာမှာပြောတာမဟုတ်နော်စင်ကာပူမှာပြောတာစာကြည့်တဲ့ကစာကြည့်တဲ့နဲ့ကိုမတူဘူးတကက်ကိုကဘာတစ်ခုထဲကိုကဘာအစ်တစ်ခုထဲရောက်နေတယ်လို့ပဲဦးဇင်းတော်မှဒီဟောပေါ့နော်စာကြည့်တဲ့ကိုတွတ်တက်တဲ့အချင်းမရှိဘူးပိုရောက်မှစာကြည့်တဲ့ကိုသွားတဲ့အချင်းကိုတော့ပြီးတယ်အဲ့လိုသွားတဲ့တွေ့တကယ်တကယ်ကဦးဇင်းတော်စာဖတ်ခိုင်းတာပေါ့နော် project လေးတစ်ခုပြီးလိုက်တယ်အဲ့ project ကိုဦးဇင်းတော်က၄မိနစ်၅မိနစ်လို့ရေးရမှာပေါ့နော်ဖိုင်မန့်စာအုပ်ကိုညွှန်လိုက်တယ်စာအုပ်တော့ညွှန်လိုက်တယ်ဒါပေမဲ့တအုပ်မှတချောင်းလည်းပဲပိုင်ပါပါဒါပေမဲ့ဘယ်နေရာမှာပါသူမပြောဘူးလေအဲ့ဆိုကိုကသိကျင်တော့အကုန်ဖတ်ရတာအဲ့ဆိုစာဖတ်အောင်ကောင်းလာတယ်စာဖတ်အောင်တဲ့ခါမှာပါဖြစ်လာတယ်တွေးတောကြံစားမှုကကိုအကောင်းလာတယ်အစကတော့ဦးဇင်းတော်ရှာတာပေါ့နော်ကိုလူကျင်တာရှာရတာဘယ်လိုပဲရှာရှာဖတ်ရတာအဲ့ဆိုဆက်အုပ်လုပ်ဖတ်မှာဦးဇင်းတို့က project တကိုပြီးမယ်ဆိုရင် project ဆက်ကိုဆိုရင်တွက်ကြည့်အုတ်တရားတော့ဖြစ်နေပြီစာဖတ်အားကောင်းတာလူတစ်ယောက်ရဲ့အတွေးခေါ်ပို့ပြီးတော့ပြောင်းလဲစေတယ်ဒါတင်မကဘူးစာရေးတယ်ဆိုကြတဲ့ကဒီလိုကလေ concentrate ရှိပြီးတော့ရေးမှရတာသူများကောင်းတဲ့ဝင်လို့ရတယ်အစုံနဲ့လဲဆိုတော့ပါစာကြည့်တဲ့တော့ခက်တော့ခက်နေပါလေဟောရှိလားဘယ်မှာမရှိဘူးတော့လို့ဆက်မပြောပေါ့နော်ပြီးတော့ဒီဆိုတာရေးမှတ်ထားပါဟုတ်တယ်ရေးမှတ်တဲ့အချက်လည်းလောရတယ်ဗျာလာမှာကိုယ့်ဘက်ပြန်လှည့်လာမှာနော်ဒီလိုရေအကုန်ကြီးအကုန်ကြီးအောင်မှာဒီစဉ်အကုန်ဘယ်သူမှမလုပ်ဘူးပြောပြီးသားညောင်းဝထောင်ပြီးအထွက်မရှိဘူးပြောပြီးသားပြီးတော့ဒီကျမအဲ့ဆိုရင်ဒီ login နဲ့ဖြည့်မယ်ဆိုရင်ပေါ့နော်ကိုကဒါ protocol ပေါ့အခုကျထားရဲစတာကိုလက်တွေ့ကျင့်သုံးတာလက်တွေ့ဝင်လုပ်ဟုတ်ပြီကွန်ပျူတာသမားဆိုရင်စော်ရေးဒါပြောတာအဲ့ဒါဒီကကျင့်ပါပြီးတော့ဒါကဆောင်းပါပါမေးလိုက်ပါလို့ပြောတာမဟုတ်ဆောင်းထားပါလို့ပြောတာဟုတ်တယ်လေကိုနဲ့သွားရပိုက်ဆိုင်ပါနေစိုက်တာဝယ်လို့ရတယ်ပိုက်ဆိုင်မေးကြံခဲ့ကြည့်ပါလားလုံကြီးချက်အောင်ပြောက်မြင်လည်းမြဘာမဝယ်လို့မရဟောလာပဲဟုတ်ကိုပဲဟုတ်အခုစက်သိနေနားထောင်နေနားထောင်တာလားကြားလိုက်တာလားမကွဲဘူးနော်ကြားလိုက်တယ်ဆိုတော့ပြောက်သွားတာပြောပြီးသားမြုံထောင်တယ်ပိုက်ထောင်တယ်ဆိုတာမြုံထဲဝင်တဲ့ငါအိုးထဲမှာပဲလွတ်တာနော်အိုးထဲမှာလွတ်တာသေပြီးဟင်းချက်ခံတာပြောတာပြန်လွတ်တာထုံးစံမရှိဘူးပိုက်ထဲမှာမိတဲ့ငါပြန်လွတ်စရာထုံးစံမရှိဘူးဒီတိုင်းပဲဘုရားရှင်တို့သင်တဲ့ခါမှာတခြားဘုန်းကြီးသင်တဲ့ပုံစံတော့မတူဘူး eye contact တွေပါတာပေါ့နော်ပြီးတော့ဒီမှာခန္ဓာကိုယ်အကုန်လုံးအာလှုပ်ရှားလှုပ်ရှားကြဦးဇင်းတို့မှာဝီထိတွေရှိတာဟုတ်ဝီထိကတဲပြီးတမျိုးတည်းကြည့်ရင်ချိနာမေတာတန်းတာတာအဲ့လာမဆုလို့ကိုလေတန်းနဲ့မာသေးတယ်မျက်နှာလည်းမာသေးတယ်အကုန်လုံးမာတာပါနေ့တိုင်းလည်းနေလူရလူမုံမခန်းလို့သူများပုံကြီးတွေနဲ့ငမတော့အပြစ်ပြောတာမဟုတ်ဘူးနော်ရှင်ကြည့်ဒီပုံကြီးအဆိုးဆုံးအားလုံးတွေ့ဖို့လေသန်းနဲ့မာသေးတယ်လူတွေပြောဆိုသူထမင်းကိုပဲထိုင်စားနေရတယ်သူတို့အဲ့လိုဖြစ်နေတာအခုနားထောင်ခိုင်းတာတခြားမဟုတ်ဘူးဥစ္စာ practice တွေဒီဘောတခုတည်းတော့မဟုတ်ဘူးဗျာနောက်နောက်တာအတွက်နောက်ထပ်ဖျားတဆူနဲ့တွေ့ဖို့ဆိုတာမသေးချာဘူးတော့စိတ်ကူးလည်းသိမ့်မရင်နဲ့ remedy ဖျားတွေ့မယ်လို့စိတ်ကူးမရင်နဲ့ကိုယ်ကိုဖျားတဆူဝယ်ပြီးတော့အရိမတရားရေးမှာမရပါတွေးဖို့တော့စကူမြင်တယ်အဲ့ဒါကုဋေဗမာရီကလေကြည်လာတီလာလုံးဝမလုံးငါဘာတီလာရှိကောင်းရှိလိမ့်မယ်ဒီလိုမျိုးကိုကားတီလာနဲ့အရိမတရားတွေးအောင်မယ်လေအဲ့မှာဖျားစင်းမှာဖျားတဆူဝယ်ပြီးတော့အရိမတရားရေးပြီးတော့သူ့လက်ဆောင်တာပေးလိုက်ကြောအဲ့တော့တွေးအဲ့ဒါမှရမှာပုံစံမကြမနဲ့မလို့လို့ရပါတော့အဲ့ဒါကိုသူကစကူရင်နေတော့
လက်ရှိတွေးနေတဲ့ဖះရဲ့သဗ္ဗနာအကျင့်နဲ့တောင်မှယဉ်နှီးအောင်မကျင့်တဲ့ပုဂ္ဂိုလ်တယောက်ကနောက်နောက်မှကျင့်မလို့ဖြစ်နိုင်မလားမသိကြဘူးဒါကြောင့်မို့သိကြတော့ရင်လောက်ထားလိုက်ဒါကြောင့်မို့ကျွန်တော်ကသူ့သူ့နေရာခေါ်တဲ့ပါဠိကပေါ့နော်သူ့နေရာနားထောင်ပါဟုတ်ပြီအခုဦးဇင်းတို့ကလာနားထောင်တာနားထောင်ပြောနေတဲ့အခါမှာတွေးနေလို့မရဘူးတွေးတာ၄တာနဲ့တူတဲ့တွေ့အတွေးလုံရင်ဝိတက်ကိုလုံရင်ဩဒိဆံဝင်တတ်တယ်အဲ့ဆိုရင်ဘာပြောလိုက်မှမသိဘူးဒါကြောင့်မို့သူ့နေရာနဲ့သူပြောတဲ့အခါမှာအားဆိုင်ပြီးနားထောင်ရတယ်ပြောလို့ပြီးသွားပြီဆိုရင်တွေးရတယ်ခက်တာပြောလို့ပြီးသွားပြီဆိုရင်ပိတ်ပြီးတော့စကားများကြတာလေအာစာအုပ်တွေယူလာလိမ့်မယ်သူတို့အထူးအပြင်စာအုပ်ယူတဲ့အတန်းတော့ဒီတန်းမဟုတ်တော့ဘူးထင်တာပဲလေစာအုပ်ယူတဲ့တန်းတော့ဝိတ္တိမတန်းယူလာတယ်သူတို့စာမျက်နှာပြောနေသူတို့လှမ်းမယ်ပြီးရင်စာအုပ်ပိတ်ပြီးသွားပြီကျန်စီစံမလို့ဒါဘုန်းကြီးကျန်တော်တော်ဆိုးတယ်လူတွေသူတို့ကသူတို့အတွက်မလုပ်ဘူးနော်တပည့်တော်ဝန်ကြည်ပြွန်တာပြောတာပါတင်တွဲအာယုံတွေပေါ့နော်ပြီးတော့ခုပေါ့เสียပါတယ်မေးမြန်းပါမေးပါကိုမတိတာကိုကိုတည်းတည်တင်တာပဲမေးဦးဇင်းတို့လည်းမေးခွန်းတွေကိုမေးခွန်းပေးခဲ့ဖူးပါတယ်တကယ်တို့လည်းမသွားမေးနောက်ဆက်မေးခွန်းမပေးတော့အဲ့မဲ့စိုက်ပုံရေးတာရယ်တင်ကြားသူကဦးညာနာတော့တို့ရေးထားတာကိုအဲ့ဒါကိုမေးခွန်းမေးဆိုသူလည်းမေးခွန်းမေးဖူးအောင်လည်းသူကမိုက်ခိုင်းတော့ရှင်မြဘွယ်ဘယ်လိုခေါ်ပါသလဲဆိုမေးတယ်သူကရှိတယ်အဘလို့မှာနော်ဆက်မေးဖို့မပြီးတော့တော့ပုံစံကမြင်းမြဲတယ်ဆိုတာနားထောင်ခဲ့တဲ့ထဲကမရှင်းတာများရှိမယ်ဆိုရင်တွေးတောတဲ့ထဲကရှုပ်တယ်လို့ထင်တဲ့ဟာများရှိရင်မေးဖို့ပြောတာရှင်မြတ်ဘာသာပြီးပြီလေဘယ်သွားခဲ့တာမေးဖို့ပြောတာမဟုတ်ဘူးရှင်မြတ်ကျင့်တာမကျင့်တာမေးဖို့မဟုတ်ဘူးအခုကမဟုတ်ဘူးရှင်မြတ်တို့ဘယ်လိုတလွဲတွေအခုမေးတဲ့မိကုံးတွေကပြောနေပြစ်ပဲရန်စားဖို့အတွက်ရန်တိုက်ဖို့အတွက်မေးတဲ့မိကုံးတွေများတယ်အခုမေးတဲ့အရာမေးတာတွေကတကယ်ကိုရဲ့နားထောင်ရတဲ့တရားပြီးတော့ကိုတွေးတဲ့အတွေးနဲ့ confuse ဖြစ်တာမျိုးမရှင်းတာမျိုးကိုပဲမေးခွင့်ရှိတာရှင်မဲတို့ဘာလုပ်လဲဖေ။ဒါရှင်မဲတို့အဆိုင်လာဖေ။သူလာလို့နေတာလည်းမဟုတ်။ကျောင်းမှာလာပြီးတခါမှလည်းကိုတွေးပြန်အာဒီလိုဆိုတဏ္ဍာန်တော့ပတ်ပြီးတော့စောကားတော့တာပဲအဲ့ဒါမေးတာမဟုတ်ဘူးတလွဲလောက်တာအဲ့ဒါစောကားတဲ့ခေါ်တာအခုကသူစနစ်ကတားကြတယ်ပြီးတော့ဘာသူကဘာတည်းကရွတ်ဆိုတာဒါတော့ဟုတ်တယ် speaking တည်းတယောက်နဲ့တယောက်ပြောတာပဲဖြစ်ဖြစ်ကိုယ့်ကိုရွတ်တာပဲဖြစ်ဖြစ်ဆိုပါစို့24ပြည့်စီရွတ်မှဆိုရင်နောက်ထောင်တဲ့ပြည့်ဆိုရင်ဆိုတော့ရွတ်ဖို့အတွက်8ပြည့်စီအာရမဏပြည့်စီအတိပြည့်အဲ့ဒါမှဆွဲမှာပေါ့နာကဝင်သွားတယ်အသံတစ်ခုကိုအသံနဲ့ပြန်ထုတ်ကြည့်မှာကိုနားနဲ့ပြန်ဝင်တာအခုဦးစင်ပြောတဲ့အသံကိုကြားတာကနားနဲ့ဝင်သွားတာဒါပေမဲ့ကာယပြန်ရှင်းအသံမဟုတ်ဘူးဦးစင်တို့ဘုံရင်စကြည့်ရင်အသံထုတ်ပြီးကြည့်ရတယ်ဒါလည်းဖြစ်တင်တာပေါ့နော်အသံကြားရင်မှားရမှန်ရတန်းသိတယ်အသံမကြားနဲ့မှားတယ်မှန်လို့တော့သိမှာတော့ဗုဒ္ဓဆရာပြတည်တဲ့အတိုင်းပဲဗျာဖျားကုန်းတော့ပြောတာနဲ့တင်အရဟံသမ္မာသမ္ဗုဒ္ဓဝိသဒနာသမ္မာသမ္ဗုဒ္ဓတော့တော့ရောမှားတယ်မှန်လို့သိအောင်ပြောတော့ပြောရတာပေါ့ပြီးတော့ဝိသာရေစုံစမ်းတာစုံစမ်းတဲ့ဆိုတာကမေးသင်တဲ့လူမေးလူနဲ့မေးလို့မလွယ်ရင်စာကြည့်တဲ့သွားပြီးတော့စာဖတ်ရှာဖတ်အခုခင်မိနေပြီပဲကိုကမှရှာပေါ့ဒါပေမဲ့ဟိုဘက်ကလူတွေကအဲ့ online ရှာတာတော်တော်ရှားတယ်ဗျ။အော်ဩစီရဦးစင်ဒီနေခဲ့တဲ့အိမ်ပေါ့နော်။ဘုန်းကြီးနေတော့ကျောင်းပေါ့လေ။အိမ်မှာကျောင်းသား9ယောက်ရှိတယ်။ကျောင်းပိတ်တဲ့ရဲဆိုရင်သူတို့မနဲ့လင်းတာနဲ့ဒီဘူးထက်အိတ်လွဲပြီးတော့ထားသွားလိုက်တာ။နေ့လယ်စားခါနေမှာပြန်လာ။နေ့လယ်စားပြီးခါသွားပြန်ပြီ။အဲ့နဲ့ကျုံတော့မေးကြည့်တာပေါ့။မင်းတို့ဘယ်သွားနေကြတာတော့။စာကြည့်တဲ့သွားပြီးတော့စာဖတ်တာ။အမေမရှိဘူးပဲမရှိဘူးမိဘအောက်မှာနေတာမဟုတ်ဘူးကို control လုပ်တတ်လာတာဒါမျိုးသင်ပေးထားတာကိုဟာတော်တော်ကောင်းတယ်ဒါမျိုးပြောမှာပေါ့နော်နိုင်ငံခြားသားမဟုတ်ဘူးနိုင်ငံခြားသားမဟုတ်ဒေဝသားနဲ့ပါတယ်
မြေပေါ်မြဥကြောင်ရင်ဆိုတာကြာခုမှာပေါ့ဥကြောင်ရင်ပြီးလဲပါလဲမှာရှိတယ်အာကာတဲ့အိုးဘာမှမဆိုင်ဘူးအတွေ့ခေါ်ရတယ်နောက်ထပ်တောင်ပြည့်တယောက်ရှိတယ်ကျန်တော့ African ရှိတယ်ပြီးတော့ Chinese ရှိတယ်ပြီးတော့နောက်ထပ်နောက်ထပ်အရှိလဲပိုင်းနဲ့တွေ့တယ်၅ယောက်ရှိတာဟုတ်တူတူအားလုံးကမိဘအုံထုံးအုံထုံးမနေဘူးဘာဖြစ်လို့လဲမိဘတွေ့ပဲရှိနေမှဆိုရင်ကိုတွေ့တော့ပျောက်သွားမှလေစသွားဖတ်တယ်ညနေမှပြန်လာတူချွတ်ပြောမှပေါ့အာစသွားဖတ်တာမှဟုတ်မှအေးအဲ့ဒါကိုနဲ့နိုင်လို့သူရဲ့ practice ကဒါမျိုးမဟုတ်တော့ဘူးကိုယ်က independence ပေါ့နော်လောလောလတ်လတ်နဲ့ရည်ရွယ်လို့ရအောင်ဒါမျိုးလို့ဒါပဲဝိစာရယ်ပြီးတော့လိခရရင်းမှန်တာပဲဥစဉ်ကောင်းအားလုံးမမှန်ပြီကိုမှန်မိတာတခုရေပါတနေ့သုံးနေဒါပဲတနေ့သုံးနေတာမှန်မိတယ်တနေ့သုံးနေငါချက်ကွန်ရှင်ကိုတက်ဆိုင်ဒီလောက်ပဲခါကြီးခါကိုသာမလာကြီးကဒါလည်းတော်တော်ရေးထားလို့မှန်မိတာမှန်မိခြင်းရေးရတယ်ရေးတဲ့တော့လေမပြောက်တော့ဘူးမပြောက်တော့ခဏခဏတွေးတဲ့အခါမှာဘလို့ရေးရမယ်ပြီးတော့ဘလို့တွေးရမယ်ဆိုတာထပ်လာတာကိုပြီးတော့တိရသိခရကိုတင်ထားတဲ့တင်ချက်မှုအားလုံးကိုတင်ကြည့်ရတယ်ချင်းကြည့်လို့ကျွန်မပြင်တင်နေနဲ့ဘာဖြစ်လို့လဲဦးဇင်းတော့အချိန်နဲ့ရင်ထားတာပဲအချိန်နဲ့ရင်ထားပြီးတော့ဒါတနိုင်ဆိုတနိုင်ပဲเนาะဦးဇင်းတို့ဦးဇင်းတို့တနိုင်ကြောနေပြီခု9:28ရှိနေပြီပြောင်းပြောမှာမလို့အဲ့ဆိုတော့ဗျာဘာဖြစ်ဖြစ်ပြောကိုအရင်ဆိုင်ထားရတာအထိန်ဆိုတဲ့အရင်ကပြန်မရနိုင်ဘူးတော့ဘတော့မှပြန်မရဘူးအထိန်ကနောက်ထပ်အစ်စ်ရတဲ့ဆိုတာအစားပြန်ထိုးတာမဟုတ်ဘူးဒါအစ်စ်ပဲဒါ new ပဲ brand new အစ်စ် accessory ရတာအဲ့လိုမျိုးရင်းပြီးတော့ရှာထားတဲ့ပြင်ရတဲ့ကိုကိုယ့်အတွက်အသုံးမချဘူးဘာလို့မှတော့ဒါကြောင့်မို့အခုနားထောင်ကြတာကြံစည်တာတွေ့တော့အကုန်လုံးပေါ့နော်မှတ်ထားတာအားလုံးကကိုချင်းတဲ့ကမှာကိုယ်တွေသုံးချဖို့လိုတယ်။ကိုယ်တွေသုံးမကြနဲ့ဘာလို့မှာတော့ပြောမှာပေါ့သူများတွေသုံးချမှာကိုယ်တွေတောင်သုံးမကြရင်သူများတွေသုံးချဖို့ဆိုတာမဖြစ်နိုင်တော့ဘူး။ပြီးတော့ဒါတွေကအဲ့ဒီသုံးတာကျင့်တာအားလုံးကိုဆောင်ထားရတယ်။ဆောင်ထားတယ်တော့ဘာဖြစ်လဲသူများလိုအပ်တဲ့အခါမှာဟိုကပြန်ပြန်ပြောပြန်ပြန်ဆွေးနွေးလို့ရတယ်။အဲ့လိုမဟုတ်ဘဲနဲ့နေဦးငါဆရာတော်မေးလိုက်အောင်မေးနေဦးငါစောက်ကြည့်လိုက်မယ်ဆိုတော့ပြီးတွေ့ဖို့မှာပေါ့ကျမစာအုပ်ကြီးကျမအားလုံးမမှန်မိဘူးစာအုပ်ကြီးလဲမလားဆိုစဉ်းစားပါကြည့်အဲ့မျိုးပြဿနာနော်ဒါကဥစဉ်တို့ထေရဝါဒမှာတုံးတယ်အတုံးပေါ့နော်ဟိုမှာကျတော့သင်တွေးအံ့ရော့ဒါအတူရေးတာပါဒါသုစီပူဘာဝီလီတိတာသူကသူနေရစီကစိန်တရပုကပုတ်เสียပါကပါတရဝိကဝိစရိယလိကလိခိယတိကတိခိယဒါကဒါရိယရှင်ပြန်ကြီးအကုန်လုံးရေးပြီလို့မရဘူးလားညီဦးပို့ပေးလိုက်မယ်ဘလို့ထမရေးပြီလိုက်မယ်နော်သူကအခုလို့ပြောတဲ့ချိန်မှာဒါသိကျင်တာသိမကြောက်တလိလို့ပျောက်သွားပြီသူတကောင်းထဲမှာဖုန်းထဲမှာတလိလို့တာကိစ္စမကြီးခေါင်းထဲမှာတလိလို့တာဒီလူတွေကအုန်းနဲ့မှာတော့စစ်စစ်တန်ထဲကတော့တော်သေးတာပေါ့နော်ဒလိဆိုပါလို့ဖြစ်လို့ရစဉ်းစားကြည့်ရခေါင်းထဲမှာပါဒလိလောက်ရလည်းမသိဘူးလို့သင်္ဍတော်ကြားနေပြီနိဗ္ဗာန်ရောက်ဖို့တော်ကိုစောင့်အောင်ပါအရင်ကဆိုရင်ဆင်တို့ဒီပြီးတော့မှသင်တယ်ပေါ့နော်စိတ်ပိုင်းဆိုရင်အဲ့လောက်မကြဘူးအရင်နှင်းကတော့ဒီလောက်မကြဘူးအခုပို့ကြတယ်နောက်နေ့ဆိုပို့ကြမှာဘာဖြစ်ဆိုပြောစရာပို့ဖို့များလားနော်အဲ့ဆိုရင်တပည့်ကတပည့်တောင်းဝန်ကြည်ခဲ့မဲ့ဆိုရင် confidence ပဲတပည့်ရဲ့ကိုယ်ကိုယ်ယုံကြည်သွားတယ်ကိုယ်ကိုယ်ယက်တင်နိုင်သွားတယ်ဘယ်နေရာသွားလူရဝင်တယ်ဘာဖြစ်လို့လဲညီညွတ်မှုကချောင်းသားဘွားတွေကသူလက်ချင်းလက်ပြီးသားဘယ်နေရာမှာနေနေညီညွတ်ပို့လို့လို့ဆိုသူသိပြီးသားပြီးတော့ပုံနေရာရောက်လို့ကြိုးစားမယ်ဒီနေရာလို့ကြိုးစားဆိုမဟုတ်ဘူးဘယ်နေရာမှာဆိုသူကကြိုးစားနေရမှာပြေဘယ်သူနဲ့တွေ့တဲ့ခါမှာကိုယ့်ပုံမှာပြင်ပေးတဲ့စကားဆိုရင်ကိုကနာခံမှုဆင်တဲ့ဖြစ်သွားတာ။ဘာဖြစ်လို့အရင်ကတည်းကလေ့ကျင့်ဖြစ်ခဲ့တာလေ။ပြီးတော့ကိုတန်ဖိုးတန်ကိုလေးစားတဲ့ဆရာကြီးလာပြီဆိုရင်သွားကြိုတာလေ။သွားကြိုတာသွားကြိုမှာမဟုတ်ပါဘူး။ဟယ်လိုဟာစတယ်ပြလုပ်လဲလုံတော့တာပါပဲ။ပြီးတော့အနည်းနားမှနေပြီးတော့လိုအပ်တာတွေလုပ်ပေးတာမျိုးတွေပြီးတော့စကားစင်ပြီးပြောတာလို့ဆိုရင်ပို့ဖို့ရင်တိတာပေါ့နော်။ပြီးရင်နောက်ဆုံးတော့တင်တွေးအံ့ရောပေါ့နော်သူစီဖို့ပါဝီလီတီတာ
ဒါကိုယ်တွက်အကျိုးရှိဆုံးအရာတစ်ခုပဲအကျိုးရှိမဲ့အရာတစ်ခုတော့မှအကျိုးရှိအောင်မနေတတ်ဘူးမလုပ်တတ်ဘူးဆိုရင်တော့အကျိုးမဲ့တဲ့ပုဂ္ဂိုလ်တယောက်ဖြစ်သွားမှာပေါ့နော်ဒါတပည့်တယောက်နေနဲ့ကြည့်ဖို့မယ်ချင်းအောင်ပဲဒီတဲ့ပူရှေပြောလို့တော့အဆင်မပြေတော့လေဒီလောက်ပဲပြောလို့ရမှာဟုတ်တော့ပေါ့နော်မိဘနဲ့သားသမီးတို့တော့ပြောခဲ့ပြီဆိုတော့ဒီတဲ့ပူမုန်းခံစိတ်သိစိတ်မပြေတော့ဒီလောက်ပဲမုန်းခံတာတော့ပေါ့နော်အဲကြောင့်ဦးဇင်းတို့ဗမာနိုင်ငံမှာပေါ့နော်ကောင်းလွန်တဲ့ထေရဝါဒသာသနာကြီးကိုကိုယ်ွယ်စီကတ်နေတာမှန်ပေမဲ့အကောင်ဆုံးကြိုးစားပြီးနေထိုင်မှုအားနဲ့လုပ်ခဲ့တယ်လူရဲ့ထင်မှာဗုဒ္ဓတာမျိုးမဟုတ်ဟောလုံးလုပ်ခဲ့နေတာပြုတ်ပြီးသားမူတဲ့ခရက်ကသင်္ကာလတုတ်ကိုမူတဲ့ထားပါလေဒါလည်းပဲရှိခိုးတဲ့ပုဂ္ဂိုလ်ကြီးရွယ်ပြီးဘုရားအသေးချပြန်ဟောပြတာကိုအဲဆိုအပေမကြာနေမှရဖို့ခက်တဲ့ကိစ္စမှမဟုတ်တာဘာဖြစ်လို့ဆိုတော့ဘယ်နေရာသွားသွားအမေဖေနဲ့တွေ့ရင်ကိုကသာသမီဆရာနဲ့တွေ့ရင်ကိုကတပည့်ဟောကြိုက်တဲ့နေရာကြည်လာတောက်စစ်အောင်သူကနေတော့တောင်းဝန်ချီပြုံနှုံးတယ်ဖြစ်တဲ့တွေ့ကိလေသာကင်းတဲ့ဒုစရကင်းတဲ့အပြစ်ကင်းတဲ့ကိုကိုကိုလေအပြစ်ရှိတော့ဖီဖြစ်ကိုမဖြစ်ဘူးတောင်းလွတ်လပ်တာပေါ့အခုကမဟုတ်ဘူးသူမြအပြစ်ကင်းအောင်နေတိုင်းနေနိုင်တဲ့အချိန်မှာငါတော့ကလေသွားပြီနေတိုင်းကိုကိုစားဖြစ်အဲ့ဒီအချိန်မှာသေးမရကြပြီးရောဘာမှလုံးလုံးမရအဲ့ကြောင့်ကိုဖက်ကတောင်းဝန်ကြောင်းတာကြိုးစားဦးဇင်းတို့အိမ်တိုင်းစောက်တဲ့အခါမှာလုံချုံစောက်တယ်လို့ပေါ့တစ်ဖက်တည်းလုံနေလို့မရဘူးနှစ်ဖက်တည်းလုံနေလို့လည်းမရဘူးသုံးဖက်တည်းလုံနေလို့မရဘူးဒိဖက်တည်းလုံနေလို့မရဘူး6ခုရှိတယ်ရှင်းတော့တောင်းမြောင်းအထက်အောက်ဆိုအရာရာလုံမှာအထက်မှာလीချုပ်ထားတယ်လို့ပဲအေးလဲအေးများတယ်နှွေးလဲနှွေးထွေးနှွေးထွေးတယ်ပြီးတော့ဘေးရန်လည်းကင်အိုးဘာမစို့အကောင်အကောင်းကြီးပဲရှိတာเนาะအဲ့ဒါကြောင့်ဥစဉ်တော်ကအချိန်ယူပြီးတော့သီလအပ္ပာသနာဝိယဝိသကိုရှင်းပြတာအပ္ပာသနာဝိယဝိသဘယ်လောက်ထိနေရာယူထားဆိုသိရောပေါ့เนาะအရင်ကဆိုအပ္ပာသနာဝိယဝိသမဆိုင်တယ်လို့ပဲငါးပါးသီလမြင်ရပြီပါသနာမှာငါးပါးသီလမြင်တာများလက်ပြတ်ချပြဆိုငါးပါးသီလမြင်လို့ခဲ့နေတာအဲ့ဒါကြောင့်ပြောတာပြောတာအာနာစရာပေါ့เนาะဒါမဲ့နားလည်လွယ်အောင်ပြောရတာကိုဗျာနော်ဒါကြောင့်ပြင်ကြပါတပည့်နေရာရောက်ရင်တပည့်ပြီးသားပါစေဆရာနေရာရောက်ရင်ဆရာပြီးသားဖို့လိုလာလိမ့်မယ်အဲဆိုရင်ဆရာတပည့်ပြီးပြီးသားသားနဲ့နေတတ်ပြီဆိုရင်နိုင်ရန်တပည့်ပြန်လုံသွားတာပေါ့အဲဆိုရင်ကောက်ွယ်ပြီးသားဖြစ်သွားပြန်ရောအခုဘယ်လောက်ထိကောက်ွယ်ပြီးနေလဲမှန်တယ်ဒီတပည့်ကဒီတိုင်းပဲအဲ့ဒီတပည့်ကိုမွေးဖွားတဲ့ဆရာကကောက်ွယ်ပြင်ဘလောက်တိအကျိုးရှိမယ်ဆိုတာကိုတခါထပ်တွေ့အောင်ပါဒါကတော့နောက်တစ်ပတ်မှသိရမှာပေါ့နော်ဒါဆိုရင်ဒီနေ့ဦးဇင်းတို့အထက်ချမ်းဖြစ်တဲ့တပည့်တော်ဝင်နဲ့ပတ်သက်ပြီးပေါ့နော်ကြည်ပွန်အောင်ဘလို့နေထိုင်မလဲဆိုတာကိုဦးဇင်းတို့သင်ပေးသွားတာပါနေပြီးသားလည်းဖြစ်ဖြစ်မှာပေါ့နော်အကောင်ဆုံးလည်းဖြစ်ဖြစ်မှာပေါ့ဒါမျိုးဦးဇင်းတို့သိတဲ့တရားမို့လို့ဘုရားဟောတဲ့အတိုင်းဦးဇင်းတို့ကသိအောင်ဆိုပြောပြပေးတာပဲရှိတာဒါကြောင့်ကိုကနေတော့တပတ်တရားမှနေတဲ့အခါမှာတပတ်တော်ဝင်ကြအောင်ကြိုးစားပြီးတော့ဘဝဖြတ်သန်းမယ်ဆိုရင်ပါပြင်းမှကိုမှထင်ကြမှာမဟုတ်ပါဘူးเนาะဒါကြောင့်တရားချင်းတော်များအနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုအကျဉ်းချုပ်ကိုဘဝမြတ်အားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်တဲ့သိမြင်ကဘုရားဆရာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရန်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကောင်းတတိဘုဒ္ဓသာသနာစီရင်တည်တည်တူဘုဒ္ဓသာသနာစေရန်တိုက်ထံတို့ဘုဒ္ဓသာသနာစေရန်တိုက်ထံတို့သာတို့သာတို့
နန္ဒုတဏ္ဍာမြတ်အားလုံးကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ။